သာသနာတော်နှစ်2566ခုလူတော်ဘဝဟာကောသာတက်ကြက်1384ခုနှောင်းတကူလဆုပ်4ရက်ခရစ်နှစ်2023ခုဧပြီလ8ရက်စနေနေ့မွန်ပြည်နယ်ချောင်းဆောင်မြို့နယ်မြစ်ကလေးကျေးရွာမရမ်းမြိုင်ကျောင်းတိုက်အတွင်တိုင်းဒါကျောင်းတိုက်အတွင်မှာဆိုတော့မင်းကြီးတရားစခန်းအွန်လိုင်းဝိပဿနာတဉ္ဇဉ်တွင်ကာလအွန်လိုင်းဝိပဿနာ10ရက်ဆံဝေကြီးဒီကနေ့မှာပထမနေ့ညနေပိုင်းသင်တန်းတရားများဤပြန်အလုပ်ပေးတရားများကိုမှတ်သားနာအချိန်ကိုရောက်ရှိလာပြီဖြစ်တဲ့တရားဟောခြင်းတရားနာခြင်းအမှုမဖြစ်ဒီတရားတော်မြတ်တွေမူလပိုင်ရှင်သည်မြတ်စွာဘုရားဖြစ်သည့်အတွက်တရားပိုင်ရှင်အစစ်ဖြစ်တော်မူသောသုံးလောကအထွတ်ထားရှင်တော်ဗုဒ္ဓမြတ်စွာဘုရားအားနမောတတသုံးချိန်ဖြင့်အားလုံးညီညီညာညာကိုကြောလိုက်ကြပါအောင်စုနမောတတဘဂဝါတောအရဟံမံသံဃောတတနမောတတဘဂဝါအရှင်ကိုယ်တော်မြတ်ကြီးအားနမောတတသုံးချိန်ဖြစ်ရှိခိုးပြည်သည်နောက်မိမိတို့၏ဥပနိဒယဆရာသခင်ဖြစ်တော်သောကျေးဇူးတော်ရှင်အက္ခမပဏ္ဍိတမိုးကုတ်ဆရာတော်ဘုရားကြီးဉာဏ်တော်အားပူဇော်တော်အားဖြင့်ဆရာတော်ဘုရားဝယ်တည်ကုန်ခဲ့သောဗရာဏိရင်္ဂတဲ့ဘာဘုရားလင်္ကာဆောင်ဖို့ဖြစ်တဲ့ယုံကြည်ခြင်းမှာဆိုတဲ့လင်္ကာဆောင်ဖို့ကိုရွတ်ပွားပူဇော်လိုက်ကြပါအောင်သို့ယုံကြည်ခြင်းမှာစေကြောင်းသွားဖြင့်လုံစွာအဖို့နာမည်ရောက်ကိုဖြစ်ကြောင်းနာမည်ဒီငါ၏အဖန်လေးမရကြောင်းသာဓုသာဓုသာဓုဘုရားတရားသံဃာယတနာသုံးပါးပြိပဆရာသမားကိုယ်ထရရင်တရားနယ်ရောက်နေတဲ့ပုဂ္ဂိုလ်သူမြတ်တွေပါရည်မှန်းကြတော့လားကိုရစိတ်တွေကမသိမလိမ့်မှမိုင်မဲပြုံရင်းတဲ့အခါကျတော့အရိယာတွေကိုပြောမှဆိုမှဖြစ်ရယ်မတားဖို့တာမဖြစ်ဘူးလားဖြစ်ပါတယ်ဗျာအဲ့တော့ကိုကနေပြီးတော့ကြတော့တဲ့အခါကျတော့အဲ့လိုမျိုးပြောမှဆိုမှအပြစ်တွေအားလုံးပုဂ္ဂိုလ်သူမြတ်တွေဘာတောင်းပန်လဲကြော့ပါတယ်ဝန်ချပါတယ်ဆိုတဲ့အခါမတားဖို့တာအပြစ်လေးတွေကကင်းစင်ပါပြောင်မသွားပါပါပြောင်းသွားပါတယ်ခင်ဗျာအပြစ်ကင်းတဲ့ခန္ဓာကိုရင်တော့မှတရားဟောကြတရားနာကြမယ်ချမ်းသာတဲ့ဣရိယာပုံနဲ့နေထိုင်တဲ့ရင်သုံးပါတင်ပလင်းခွေတွေပါပြီးထိုင်လို့ကထိုင်နိုင်ပါတယ်အွန်လိုင်းမှာနိုင်ယူကြတဲ့တရားဓမ္မများအတွက်ကဦးသိန်းကဒါသခန်းဆိုပြီးမှလောက်ထားတယ်เจ้ามาแล้วแต่ขณะนี้จ่ายเงินแกงเงินผู้ชื่อไอ้คาจ้ะတော့ตะนี่ษาตะนี่เฉิงซยင်းကိုออนไลน์ပြီမြားตะนี่ษาตะนี่จิญญาပြီပါမယ်ဘာဖြစ်လို့လဲတစ်ခါတော့တပတ်ခါဆိုရင်ဒီလိုက်ချင်းတွေရောဝတ်มาပါညာဆိုတော့ไอ้ခါจ้ะတော့ပွဲမျိုးလဲစင်မပြေတော့စောစောလုံးမရမယ်ဆိုရင်အဲ့တော့ကဲရေးအဲ့ဒါတွေကိုငဲပြီးတော့มาစခန်းပွဲကိုမလုံးပြန်ရင်လဲတရားအားထုတ်ဖြစ်ဖို့မရရှိဟုတ်တယ်ယောဂီဆိုတာလဲကလေးလေးထိုင်ပြောနေမှာသူကဘာဖြစ်လဲဟုတ်တာဘယ်တော့စခန်းပွဲလုပ်မလဲဘယ်တော့စခန်းပွဲလုပ်မလဲမျောအောင်နေတယ်အဟောက်လုပ်တယ်အဲ့ဒါနဲ့ထိုင်ပါလားဆိုတော့မဟုတ်ဘူးလားခင်ဗျားတို့ကအဲ့ဒါကြတော့တဲ့ဒါမဖြစ်ပါဘူးလေလုပ်ပေးလိုက်ပါအောင်မယ်တနေ့စာတနေ့အချိန်စီကြည့်ပေးပါအွန်လိုင်းယောဂီများအာဒီနေ့ဆိုရင်ညနေ 9:00 ဦးစင်ပါအားတဲ့အတွက်ဒီမှာရဟန်းငယ်ရှင်ပြုချုပ်ပါတယ်နောက်ရက်လေးကျတော့လည်းအဲ့လိုမျိုးအချိန်စီကကိုယ့်ရဲ့ကြောင်းပြီးပြီးမှသွားပါမယ်ကဲကောင်းပြီခုနကတော့နေပြီးတော့မှဒီတပွဲမှာတော့ဉာဏ်အမြင်ဖြစ်ထွန်းအောင်အဓိကသွားတာပေါ့။ဘာကြောင့်လဲဆိုရင်ပုံမှန်ဆိုရင်ဦးသိန်းတို့ကဟောတဲ့အခါကျရင်နှစ်ချိန်ဟောတယ်ဆိုရင်ပြိဿသမုပ္ပါဒ်သင်တန်းတစ်ချိန်
အသက်သက်ဟောပွဲအခြေနေရာတွေမှာတော့တစ္ဆာတရားဆိုခေါင်းစဉ်တက်တယ်အတုတ်တန်လေးတွေပါလေးကျော်တော်တွေကမဟုတ်ဘူးလားဟုတ်ပါတယ်ခင်ဗျာအဲ့ဒီစနစ်တွေတင်းကကျင်လည်ခဲ့တာနှစ်တော်တော်ကြာရှိပါတယ်ပုံမှန်ဆိုရင်လည်းပြာဆိုဒီမှာမတိုင်းပေးပါဘူးလားတိုင်းပါတယ်ခင်ဗျာကြရတော့လေဆိုရင်တနေ့ကိုတသွဲတသွဲမသွားဘူးလားသွားပါတယ်ဗျာသွားတယ်နော်တခါကြတော့စဉ်းစားရတယ်ယောဂီကိုတကယ်တမ်းပေးတဲ့အခါမှာအဲ့ဒီယောဂီကအလုပ်ကိုလုတ်တက်သလားဒီလိုပေါ့နော်ရှုလို့တက်သလားမြင်သလားဟုတ်ပြီနော်အဲ့ကကြတော့ယောဂီကမမြင်တာနဲ့မြင်တာခင်ဗျားတို့ဘယ်သူများမှန်းထင်မမြင်တာများပါတယ်ဗျာမမြင်တာဒါကြောင့်မလို့ဒါဥစဉ်ကတော့တမအလွတ်ပွဲဖြစ်တဲ့အတွက်ဥစဉ်လှုပ်လို့ရဥစဉ်ရဲ့ဒါကြောင့်ဒီနေရာမှာအလုတ်ပေးကိုအဓိကသွားမယ်တကယ်တမ်းကဥစဉ်အနှစ်သာရဘိုင်းမှာဆိုရင်တော့မိုးကုတ်ဆရာတော်ကြီးအနှစ်သာရနဲ့သွားနေတယ်မိုးကုတ်ဆရာတော်ကြီးဥပနေပြတော့ခင်ဗျားတို့မြင်ဘူးတဲ့ပုံစံတော့ဟုတ်ချင်မှာဟုတ်ဥစဉ်သွားတဲ့ပုံစံယောဂီတွေဘာလို့ခင်ဗျားတို့မြင်ဘူးလားတချို့ရှိတာတွေကလူကြီးတွေသူပုံတွေမှတ်ထားတယ်ဘုန်းကြီးကဘာလို့ရမှာတုံ့ထောင်းနေတာဘုဂဝဘုန်းကြီးလည်းပြောတယ်ဒုလဲမထောက်ဘူးဆိုတော့လောလိုင်းလာပါအဲ့လိုစိတ်ဓာတ်တွေဆိုတော့နဲ့ဘာလုပ်ပေးလိုက်လဲဟာသွားပေးလိုက်တာပေါ့ဆိုတော့အခုဦးစင်းကသွားနေတဲ့စနစ်ဟာကျွန်တော်တို့ညံပွင့်ဖို့ကျွန်တော်တို့တော်တော်တာပဲဖြစ်ဖို့ဘာကြောင့်လဲဆိုတဲ့ခါကျတော့ကိုမနိုင်တဲ့ဟာကြီးတွေကိုသင်တယ်လေဥမာစာတော့ပလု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 တိုက်ပေးလိုက်တယ်စာလို့တော့ရတယ်ညင်လားဆိုရင်မမြင်ဘူးဆိုရင်ကုသူကတော့ရတယ်ညံမပွင့်ဘူးမကုတ်ဆရာတော်ဘုရားကြီးရဲ့ဟောတဲ့တရားတွေကိုခင်ဗျားတို့ဆိုနေတိုင်းနားနေတာပဲအာစိန်ကံနေတိုင်းနားနေသူအဲ့လိုလှုပ်လို့လားတရားစင်းစားအသွေရှုပ်တယ်တနေ့တသွေတသွေတသွေအဲ့လိုသွားတယ်လားသွားပါဘူးခင်ဗျာသူရှင်းပြရနေတယ်တစ်မျိုးပြီးတစ်မျိုးသူရှင်းပြရစဝိုင်းကိုအခြေခံပြီးတော့မှရှင်းပြနောက်မကုတ်ဆရာတော်ကြီးဟောတဲ့ပုံစံတစ်ခုရှိတယ်ဒီနေ့အဲ့ဒါလည်းနေထည့်ပြီးဆရာတော်ကြီးကနေပြီးတော့မှပြောတယ်ဒိဋ္ဌိပြုတ်ပြီးမှအာထုဘာပါလဲဒိဋ္ဌိပြုတ်ပြီးမှအာထုအဲ့လိုတော့မပြောရဘူးလားပြောပါတယ်ဒါဒိဋ္ဌိပြုတ်ပြီးမှအားထုတ်အားထုတ်တဲ့ခါကျတော့ဘာဝိပဿနာအာကြည့်တဲ့ဝိပဿနာဖြစ်မယ်အားကြည့်တဲ့ဝိပဿနာဖြစ်မယ်အားကြည့်တဲ့ဝိပဿနာကနေဘာဝကျေးဇူးပြုမှာမဉ္ဇဉ်ကိုကျေးဇူးပြုမယ်မဉ္ဇဉ်ကိုဉ္ဇဉ်ကိုကျေးဇူးပြုမယ်အခုဦးစင်းတို့ကအပေတကားပိတ်ချင်တယ်အောက်ထစ်ဆုံးအပေတကားပိတ်မှာပဲရအောက်ထစ်ဆုံးပေတကားပိတ်နိုင်ရအိတ်တဲ့ရှော့လို့မရအိတ်တဲ့ရှော့လိုက်အပေတကားမပိတ်ဖြစ်သွားမှာပေါ့အပေတကားမပိတ်ဆိုတဲ့နောက်တော့ဘာထူးလဲကဲမဟုတ်လားဟုတ်တယ်လေအရွတ်တိုက်ပြီးပြောရမှာဒါဆိုအောက်ထည့်ဆောင်ကတော့ဘာပြရမှာအပေတကားပဲရမယ်အပေတကားပဲတာဘယ်သူမှပိတ်တောတာပဲတောတာပဲတောတာပဲဘယ်လိုအချိန်နေကြမှာတောတာပဲဖြစ်ပါလဲတောတာပဲဒီတောတာပဲမယ်တောတာပဲမယ်ရရင်ဘုရားရောရပါလားအထူးအထုပ်ဘုလားဘုရားမယ်ပြီးရင်ဟိုပဲရမယ်နော်ဒါဆိုအဲ့ဒါမဉ္ဇဉ်ဘုံဉ္ဇဉ်ရမှာမဖြစ်ဘူးလားဖြစ်ပါတယ်မင်းရဲ့ဘုံဉဏ်ရအောင်ဆိုရင်ခင်ဗျားတို့ကဘာအားထုတ်ရမှာဝိပဿနာအားထုတ်ရမယ်ဝိပဿနာအားထုတ်ရမယ်အဲ့ဒါဝိပဿနာအားထုတ်ဖို့ဆိုတဲ့အခါမှာဒီနေရာမှာဥစဉ်နည်းနည်းပြောပြမယ်မဟုတ်ဆရာတော်ဘုရားကြီးရဲ့တကယ်ဆိုလိုရင်းကရှေ့ခေတ်တုန်းကကြတော့တရားတွေအားထုတ်ကြတယ်တရားထိုင်ပဲဘယ်လိုမသုံးလားသုံးပါတယ်ဟုတ်တယ်ထိုင်နေတယ်ဆိုတဲ့စကားလုံးကရှေ့တုန်းကတရားဏိကတွေဆီကဆင်းလာတာဒါကြောင့်တို့ကတရားထိုင်တယ်တရားစကားလုံးဘုံကတရားအဲ့ဒါကျတော့နောက်ပိုင်းပုဂ္ဂိုလ်တွေကတရားထိုင်မှဆိုတဲ့အဘက်ကိုဘာဖြစ်သွားဆွဲသွားတယ်အဲ့ဘက်ကဆင်းတာအဲ့ဒါကျတော့ဥမာဦးသိန်းကတခါတည်းကျတော့ကိုယ့်ဘာသာကိုထိုင်နေတဲ့ပုဂ္ဂိုလ်တွေနဲ့စကားပြောဘူးလေဟုတ်တယ်ဦးသိန်းအစဉ်ဘက်မှာသွားနေတယ်တခါကြီးတော့ပြောတယ်တော့အဲ့တောင်မတက်တရားထိုင်တယ်အဲ့ညမှာအဲ့ကြောင်းတော်တော်ထိုင်တယ်အဲ့ဒါကျတော့ကိုယ်လုံးကြီးပျောက်သွားတယ်တခါတည်းလန့်သွားတယ်မျက်လုံးဖွင့်ကြည့်လိုက်တော့လေရှိနေတယ်တူတူပြောတယ်နောက်တခါဟိုးကြိုက်သူဘက်ကအတိတရားလည်းအဲ့လိုပဲတရားတွေတရားတထိုင်မယ်တူတူသုံးတယ်ထိုင်နေမလုပ်ကြဘူးလားလုပ်ပါဘူးအဲ့လိုမျိုးလုပ်တဲ့မှာဒီလိုမျိုးလုပ်တာကိုရည်ရွယ်ပြီးတော့မှဆရာတော်ကြီးကတုံးသွားတယ်အဲ့လိုမျိုးလုပ်တယ်ဆိုကြိုးကြိုးစားစားတော့သူတို့ကလုပ်တယ်ခင်ဗျားတို့လိုအင်းရောက်အင်းရောက်တမမဟုတ်ဘူးအဲဆိုရင်မှာအာသူတို့စီးပွားပြတ်တာတွေတော်တော်ကောင်းကျန်းမာရေးမကောင်းတာတော်တော်ကောင်းတခုခုကြုံလာတဲ့ခါကျတော့ငါတို့လုံမှာဖြစ်တော့လုံမှာရမယ်ဆိုသွားပြီးတော့လုပ်တယ်အဲ့လိုလုပ်ပေလုံညာလေဘာခုနဲ့เอ้ยไอ้ตะกะลงอ่ะมาตองบาคุเนเอริคุเนเนี่ยคาจ้ะတော့ तू လုတ်တယ်ဆိုတာဘယ်တော့ပဲညာလုံးပေါက်ပဲခြားခြားပေါက်လားမပေါက်ဒီရွာမှာတော့ရှိပါတယ်ဦးစင်းတော့တက္ကမိုင်းတယောက်ကလာပြောတယ်ကိုရင်တော့ကတဲ့ဒီဆရာတော်ဦးကောသူကရန်ကုန်ဦးစင်းလို့ခေါ်တယ်သူဟုတ်လားဟုတ်ပါတယ်ခင်ဗျအဲ့ဒါကတဲ့ तू မရှိခင်တော့ကတဲ့တပတ်ထိုင်နေတဲ့ညာလုံးပေါက်တွေထိုင်နေတဲ့ဘာတွေမြင်နေညာတွေနေဆိုတော့ပြည့်ညက်အမြင်တွေပေါ့ဗာမြင်ပြည့်ညက်အမြင်နောက်တော့ရေရံကုန်ဦးစင်းကတရားပြတော့တယ်တပြောတော့သူ့နောက်ကိုလိုက်တယ်အဲ့တော့ခင်ဗျားတို့စဉ်းစားကြည့်
ပြောစင်သားကြီးအဲ့ဒါ तू မကြိုးကြိုးကြိုးစားစား तू မလောက်တာလားလောက်တာလားလောက်ပါလားလောက်ပြင်လုံညာတော့လဲပေါက်လားပေါက်ပါအဲ့ဒါကိုရွှေရွှေပြီးပြောတာဘာဝိပဿနာမလုပ်ခင်ဘာရင်လို့ဒိဋ္ဌိရင်ပြောတာအဲ့လိုထွက်လာတာအဲ့ဒီခေတ်ကအနေထားတွေမှာတရားလုပ်ပြီဆိုအဲ့လိုခြားပြီထားပြီအဲ့လိုခြားအဲ့လိုခြားတဲ့အခါကျတော့ဥမာအဲ့ဒီခေတ်က TV လဲTV ဆိုတာဦးသိန်းအဖေလေးစက်ရုံစဆောက်ကားသားဆို1980 81 82လောက်မှာဒီမြမအတန်တွေပါတယ်ဆောက်တာခေတ်ကအတူရှိနေနေမှာဗီဒီယိုနောက်နည်းနည်းရှိပါအဲ့ဒါဆိုရင်ဆရာတို့လက်ထက်တုန်းကဆိုရင်မရှိဘူးဆိုတော့သူတို့ကအလုပ်လုပ်ပြီဆိုရင်အဲ့ဒီစိတ်နှစ်ပြီးတော့လုပ်လို့ရတယ်ခင်ဗျားတို့အခုချိန်ကြတော့ဖုန်းနေလဲဖုန်းနေရှိလားရှိပါတယ်ဟောသူတို့ခင်မိလာရေဖုန်းနေရှိတယ်ဆိုတဲ့ခါကျတော့ဖုန်းနေခင်ဗျားဘာလုပ်ကြလဲဖုန်းလေးကိုကြည့်ပို့လိုက်တော့အာယုံကမရောက်သားဘူးလားရောက်ပါဘူးအဲ့ဒီအာယုံကြောင့်စိတ်တွေကကောင်းဘူးလားကောင်းပါဘူးဒေါသထွက်စရာအာယုံပေါ်ရင်ဒေါသထွက်တယ်ဟာတနာစရာအာယုံပေါ်ရင်တနာဟာဒုက္ခရောက်သွားပြန်ပြီဘယ်သူတွေရတော့ဘာမှတေကြတယ်တေကြတယ်မတနာဘူးလားတနာပါဘယ်ပုဂ္ဂိုလ်ကအခုဒီလည်းမတင်နိုင်သေးဘူးဆိုတော့ခင်ဗျားတို့မှဒေါသတွေမဖြစ်ဘူးလားဖြစ်ပါတယ်စသည်အဖြစ်ပေါ့ဗျာခင်ဗျားတို့အာယုံကြောင်းရင်စိတ်တွေကြောင်းတယ်အဲ့ဒါကိလေသာစိတ်တွေမဟုတ်ဘူးလားဟုတ်ပါတယ်ဗျာဟုတ်ပြီနော်ဒါကဒီဘက်ဖြစ်လာကဲခုနကနည်းနည်းပြန်ဝေဖန်ပြပါဦးဘာလို့ပြန်ဝေဖန်ပြနေရတာလဲလို့ပြီးတဲ့ခါကျတော့ခင်ဗျားတို့အစဉ်ကိုဝင်ပြီးဆိုတောက်လျှောက်တက်မှာမဟုတ်လို့ဒီလို့စဉ်ဟာဆရာတော်ကြီးရဲ့အလို့စဉ်ဦးစဉ်ကပေးတာပဲတိုးတော့ခင်ဗျားတို့ညီပုံစံကမုတ်ကုတ်ဖုန်းကြီးဆိုရင်မနက်ပိုင်းဆိုတင်တဲ့အချိန်ကိုဘက်ကိုလှည့်လိုက်ဒီဘက်ကိုလှည့်လိုက်တို့သွားမှာတချို့အဲ့လိုထင်နေတာပြီးတဲ့ခါညနေဘက်ကျတော့တုတ်တံလေးတွေနဲ့ဆိုရင်ဟိုဇလန်းလေးတွေနဲ့အဲ့ခင်ဗျားတို့အလို့အခုကဦးစဉ်အလို့သက်သက်ကိုသွားတာဘာကြောင့်လဲလို့မင်းယောဂီကမရှုတက်ပါဘူးမရှုတက်ပါဘူးမလာဘူးစိတ်ဓာတ်ဥပဒနာလို့ခေါ်စိတ်ကိုရှုလို့မတတ်ပါဘူးဆိုတဲ့ပုဂ္ဂိုလ်ကညာတယ်တပူထွက်လာဘူးလားဟုတ်တယ်ရုပ်တော်မှာ तू ကနားကျင်တာလေးအကျန်းစားလေးပဲရှုတတ်တယ်အဲ့ခါကျတော့ပြန်စဉ်းစားကြတော်တော်လေးယောဂီကတနာဖို့ခေါ်တယ်ဘာကြောင့်လဲဆိုတော့သူတို့ကိုသူတို့လည်းမဝေနိုင်ဘူးဒါကြောင့်ဝေဖန်ပြတာတော့ဒီပွဲတွေကအလွတ်ပွဲတွေဖြစ်တယ်အလွတ်ပွဲတွေဆိုတော့ဦးစင်းကသွားလို့ရတယ်ဦးစင်းကခင်ဗျားတို့ကိုဒကာဓမ္မတွေကိုစိတ်ကြိုက်နိုင်တော့တဲ့အနေထားနဲ့သာသွားပြီ။ဆရာတော်ကြီးကညံကြည့်တော့သူကတော့ဇဝိုင်းကိုအကျဲချဲ့ပြီးတော့မှသွားပါလေ။ဘယ်ထားကြပါစို့။မဟုတ်ဆရာတော်ဘုရားကြီးရဲ့ဆိုလိုရင်းကိုအကြီးကသွားနေတယ်။ဆိုလိုရင်းရဆိုရင်တော့ခုနထိုင်တယ်လှုပ်ချတယ်လှုပ်ပင်လုံညာတော့လေခင်ဗျသူ့ရဲ့စိတ်ထဲမှာဘာပါနေလဲ။ဒိဋ္ဌိပါနေ။ဒိဋ္ဌိပါတော့သူပေါ့လား။ပေါ့လား။ညံပွင့်လား။ပွင့်ပါ။အဲ့ဒါကိုရည်ရွယ်ပြီးပြောတာ။ဒိဋ္ဌိမပြုတ်ပဲအားထုတ်တော့အားနေတယ်။အားနေတယ်ဝိပဿနာမညံပုံညာကိုမပြုတ်နိုင်ဘူးလေ तू ခြိုင်းနေခိုင်းနိုင်လေ तू ခိုင်းနိုင်နေပေမဲ့လေညံကမပွေပညာပရမတ်လည်းမကွယ်မကွယ်ဘူးအဲ့လိုကိုယ်တွေသမေးကြည့်သူတို့တော်တော်နဲ့ကိုမကွယ်ဘူးတခါကျတမထအားကောင်းလို့အချားအမြင်ပုံစံတော့ရချင်းရလိမ့်မယ်တိုးတော့ဒီနယ်တဲကိုမရတော့ပါလားဟုတ်ပြီအဲ့ကကျတော့နောက်ထပ်တစ်ခုထပ်ထည့်မယ်ဆရာတော်ကြီးရဲ့စကားလုံးမဲ့တာမိုးကုတ်ဆရာတော်ကြီးရဲ့ဥပနိဒ္ဒယမှာပင်မသုံးသွားတဲ့စကားလုံးနေအဲ့ဟာကြတော့ဒိဋ္ဌိဖြုတ်မဲ့ဌာနာလေရမှာလေခန္ဓာပရိစ္ဆာသမုပ္ပါဒနာလေရခန္ဓာပရိစ္ဆာသမုပ္ပါဒနာလေခန္ဓာပရိစ္ဆာသမုပ္ပါဒနာလေတော့ဘာပြောဒိဋ္ဌိလို့ပြောဒိဋ္ဌိပြောပြီးအာထုတ်တော့အာရှိတဲ့ဝိပဿနာအာရှိတဲ့ဝိပဿနာကဘယ်ကိုကျေစုပြုမညာညာကျေစုတချို့ကပြောတယ်အာဒိဋ္ဌိပြုတ်ပြီးသောတာပန်တည်ပြီးပေါ့တဲ့အဲ့လိုပြောအဲ့ဒါကတော့အပိပြုတ်ပြုတ်တာကိုပြောတာဘုဂုတ်တော်ဖျားကြီးဒီမှာသုံးသွားတာအပိပြုတ်မဟုတ်ဘူးတိပြုတ်ဘာပြောတိပြုတ်ပညာနဲ့ပြောရင်ညာတာပညာပညာနဲ့ပြောညာတာပညာအောက်ညာနဲ့ပြောမယ်ဆိုရင်တော့သူကနှစ်ညာပါမယ်နာမရူပပရိစ္ဆေတာပညာပစ္စယပရိစ္ဆာညာညာစီနဲ့ပြောရင်ဟောဘွေမှန်လိုက်ရောမကြိုက်ဘူးလားကြိုက်ပါဘူးဒါခင်ဗျားတို့ကနားလည်နိုင်တဲ့အဆင့်ရှိနေလို့အဲ့လိုပြောတာရိုးရိုးတဲ့နာမည်ပြောမယ်ဆိုတဲ့ခါကျတော့အဲထိုင်ဟိထိုင်ဟိထိုင်ဟိလုံးလုံးမရသေးဘူးဒါလေးတွေသိအောင်ရင်လုံးလိုက်အောင်ရုပ်ဆိုတာပါလေနာမ်ဆိုတာပါလေအဲ့ဒီရုပ်တွေနဲ့နေရာအကြောင်းအကျိုးနဲ့ဆက်ဆက်နေတယ်အဲ့လိုနားလဲတော့ဘာပြောဒိဋ္ဌိအတိနဲ့ပြောဒိဋ္ဌိကိုအတိနဲ့ပြောဒိဋ္ဌိအတိနဲ့ပြောပြီးအာအာရှိတဲ့ဝိပဿနာဖြစ်မယ်ဆိုတော့ तू အတိနယ်ထဲကနေပြီးတော့မှယုတ်ဆိုတာဒါကိုပြောတာစိတ်ဆိုတာဒါကိုပြောအဲ့လိုမျိုးအတိနယ်ထဲကတီးပြီးတော့မှသွားမှသူ့ရဲ့သတိပဋ္ဌာန်ကအဲ့တော့မှစသွားသတိပဋ္ဌာန်ဟုတ်ပြီနော်ချမ်းတော့ကအရင်တော့ကနေရှေးတော့ကအားထုတ်တယ်ဆိုတာသတိကောင်းကောင်းမမှန်ဘူးတမထယာနိကဘာယာနိကဘက်ကတမထနီးနေနေနွယ်တဲ့နမိတ်ရောက်ဟုတ်တယ်ဟုတ်ဥပမာကိုလုံးကြီးတွေပုတ်ပွားသွားတယ်ဒါနဲ့အသုဘကြီးတွေမြင်တယ်အယိုးကြီးတွေမြင်တယ်တမထနဲ့နွယ်တဲ့နမိတ်တွေမဟုတ်ဘူးလားဟုတ်ပါတယ်ဟုတ်ပြီနော်ဒါကြောင့်ဒီဘက်ချမ်းကိုစောင်းပေးဖို့အတွက်ကိုဒါကိုတဲလာဒါဆိုရင်နောက်ထပ်ထပ်ပြောပါအောင်အရှိကအရှိရှိစခန်းပွဲတွေမှာဦးစင်းကအကြောင်းအကျိုးတွေမှာစိတ်ကြောင့်ရင်းနေရောလင်းနေစိတ်ကြောင့်ရင်းနေရော
ဲ့လိုမျိုးတွေမပြောထားဘူးလားဘုဟုဆရာတော်ဘုရားကြီးအဓိကသွားတဲ့ဟာဦးနဲ့ဒီနေ့ပါမယ်ဆရာတော်ကြီးအဓိကပြောနေတဲ့ကမ္မထမ်းမှာပြောတဲ့ပရိစ္ဆေသမုပ္ပတ်ဆိုတဲ့ဟာကသူစက်ဝိုင်းနဲ့တွဲပြီးတော့မတင်ဘူးလားတင်ပါတယ်ဗျာမျက်စိနဲ့ဆင်းတဲ့တိုင်းမြင်စိနားနဲ့သံတဲ့တိုင်းကြားစိပေါ့နှာခေါင်းနဲ့နားနဲ့တိုင်းစိပေါ့အဲ့ဒီဟာတွေကိုသူကပြောတာစိတ်အစဉ်တန်းတာကိုဆရာတော်ကြီးကခန္ဓာပရိစ္ဆေသမုပ္ပတ်သူလိုပြောနေတာမယုံရင်သူ့ခွေတွေနားကြည့်စိတ်အစဉ်တန်းတယ်စိတ်အစဉ်တန်းတာခန္ဓာအစဉ်တန်းတယ်သူအဲ့လိုတော်တယ်ဘယ်လိုတော့ခန္ဓာအစဉ်တန်းတယ်စိတ်အစဉ်ကိုသူကခန္ဓာအစဉ်တည်းပဲခန္ဓာလို့ပြောရင်ခင်ဗျားတို့ကကိုလုံးကိုရောက်ရောက်သွားမှာဆိုလို့ခန္ဓာလို့ပြောရင်ကိုလုံးကိုရောက်ရောက်ကိုလုံးကိုပြောတာမဟုတ်ပါဘူးဆရာတော်ကြီးပြောသွားတာစိတ်စိတ်အစဉ်တည်းဝိညာဉ်နာယောကာလယတနာသတ္တဝေဒနာအဲ့ဒါကြီးအစဉ်နဲ့တည်းနေတယ်အစဉ်တည်းနေတယ်မယုံရင်သူအဓိက main point ကိုင်ပြီးတော့မှဟောတဲ့ဟောရှင်သန္တာဒိဋ္ဌိမပြုတ်တဲ့အတွက်ကြောင့်မညံ့ဖုန်ညံ့မရဘာညာမလည်းပြန်ကြည့်လိုက်ဒီအစဉ်လေးတွေကဒီလိုအကြောင်းအကျိုးဂျိတ်ဆက်တွေကိုသူမမြင်ဘူးဒီလိုတောင်းပါတယ်နားလဲလားနားလဲဒါဆိုရင်ဒီကမ္မထမ်းတွေကိုဒီရှုနည်းတွေကိုသွားဖို့အတွက်ဆိုတော့စိတ်မရှုတတ်ရင်ခဲ့ဘယ်လိုလုပ်မလဲစိတ်မရှုတတ်ရင်စိတ်မရှုတတ်ဘူးဆိုရင်ဆရာတော်ကြီးတင်နေတာနဲ့ခင်ဗျားကျင့်နေတာနဲ့တခြားတခြားကုသိုလ်တော့မရဘူးလားရတာပေါ့ကုသိုလ်တော့မရတယ်မညံ့ဖုန်ညံ့ကြတော့မရကြားနေတာပေါ့မရဘူးလို့တော့တဲမပြောဘူးဤပဲနဲ့ဟိုကတော့မြင်မြင်ရပါစေဆိုပြီးတော့ဟောနေတယ်မြင်မြင်စင်းနေတော့ခင်ဗျားတို့လနဲ့ကြီးနှစ်နဲ့ချီတော့ဘာမှမတွေ့ဘူးဆိုတော့ခင်ဗျားတို့ကမလွဲနေဘူးလားလွဲပါတယ်ဟမ်စိတ်ကိုရှုတဲ့ခါကျမှဒီစိတ်ကလေးကဥမာမြင်စိတ်မြင်စိတ်ကနေမှတခါတူတူဟောနေကြတယ်မှပါပြီဆွဲလိုချင်တယ်ဆွဲလန်းတယ်ကြားစိတ်ကြားသားလေးပဲဆိုတော့ခါတဲ့ဩခင်ဗျားတို့ကြုံမြများကြင်တတိထားပဲသားလေးလို့ခေါ်လိုက်တော့ဩသားဆိုတဲ့ဒိဋ္ဌိလေးကဘက်သူမဟောနေဘူးလားအဲ့ဒါစိတ်တွေပြောတာမဟုတ်ဘူးလားအဲ့တော့ခဏစိတ်ကိုမရှိဘူးတဲ့ထိုင်လိုက်တဲ့ခါဝင်လေထွက်လေလောက်ပဲသိတယ်ဆိုဟောတာကတခြားကျင့်နေတာကတခြားအဲ့ဒါဆိုခင်ဗျားတို့မြင်မြန်ဆန်ဆန်ပေါ့ကာယ ानु ပဒနာကျင့်မယ်ဆိုဒါမသိဘဲနဲ့တော့ကျင့်ခိုင်းလို့ရပါတယ်ဟဲ့တာပေါ့မဟုတ်ဘူးလားဟုတ်ဆိုကိုကျင့်တာကတခြားကာယ ानु ပဒနာကာယ ानु ပဒနာပေါ်မှာကာယဆောင်ပေးပြီးတော့ကာယမှာအတ္တကတဏှာတဲ့စိုက်တွေဖြန့်တာရှိတယ်အဲ့လိုပုံစံနဲ့သွားမယ်ဆိုတော့ဒီကစိတ်အစဉ်တန်းကကိုမမြင်မမြင်တဲ့ဟာဆိုမပြောဘဲနဲ့တော့ဒါတိုင်းကျင့်ခိုင်းလို့ရပါတယ်တဘောပါလားမသိဒါဆိုရင်မြန်မြန်ဆန်ဆန်ဆိုတာကလက်တွေနဲ့စာတွင်းနဲ့ကဲစာတွင်းမှာသင်တဲ့ဟာကိုလက်တွေလက်တွေလောက်အောင်မဟုတ်ဘူးလားအဲ့ဒါမှသူဒီနှစ်ခုကကြိုက်တော့မမြန်ပါဘူးလားမြန်ပါဘူးသဘောပေါက်လားဒါဆိုဒါမိုးကုတ်ဆရာတော်ကြီးခေါ်တဲ့ဟာပဲဒါရင်ခန္ဓာပရိစ္ဆေသမုပ္ပါဒ်ဆိုတာစိတ်အစဉ်တန်းဒီစိတ်ပြီးရင်ဒီစိတ်ပြီးရင်အဲ့ဒါကိုနားလဲတယ်ဆိုတဲ့ခါကျစိတ်အစဉ်တန်းလေးတွေပဲဒါလေးဟာစိတ်အစဉ်တန်းလေးပဲဟောဒါရားရားတဲ့စိတ်လေးပဲရတဲ့စိတ်လေးကနေမှကုတ်ချင်တဲ့စိတ်ကိုကျေးဇူးပြုသွားတာပဲကုတ်ချင်တဲ့စိတ်ကတခါတည်းအောက်လိုက်ပါဘူးဆိုအောင်းနေစိတ်အခါမှတခါမနေနိုင်တော့ပါဘူးဆိုရင်နေနိုင်တယ်အဲ့ဒါဘာတွေပြောင်းသွားတာစိတ်တွေပြောင်းတခြားလားခန္ဓာပရိစ္ဆေသမုပ္ပါဒ်လားခန္ဓာပရိစ္ဆေသမုပ္ပါဒ်ပြောတာမှန်လားမှန်ပါတယ်ဇမတ်မထောက်တော့ထောက်ရင်ခင်ဗျားတို့ကစလုံးတွေဟိုကကတမျိုးပြောင်းအောင်လိုက်ကြည့်ဩတဏှာဥပါဒံကဲခဏကြဒီဘက်ပြန်လာဒီဘက်ပြန်ကြည့်อ๋อยายเด้อ๋อบ่าหลุ่ยฉินเนี่ยวนเนี่ยตะลงอ่ะวนเนี่ยไม่วนเนี่ยตะลงอ่ะทายทายในคาจ้ะรอเลเลวนได้ทีถั่วตายทีสึกก็ดาวย่องๆๆขณะเลเลวนได้ทีถั่วตายทีขณะนาจวานานๆอ่องจิเด้ไม่อ่องไหนเนาะจวาตะนายอ่ะอีก่อน9ရက်ก็อีก่อนตะนิดก็กုံอะนั่นแหละเว้ยจ้าไม่รู้ล่ะถูกป่ะครับจ้าแล้วก็เข้าอ่ะสึกเป็ดล่ะอะไรรู้เป็ดล่ะแล้วซะงั้นဒါဆိုရင်ကွာကိုဒွိဟိတ်မှုလို့ကြာတာမဟုတ်ဘူးနောက်တစ်ဆင့်ကြာတာကကိုလှုပ်တဲ့နီလန်းကိုကိုကောင်းကောင်းမသိလို့ကြာရှုနှီးမှန်းနေလှုပ်မတက်လို့ကြာဒါကြောင့်စာလိုတယ်ဆိုစကလုံးတော့ယထာဘုဒ္ဓဉာဏယတ္ထပရိယတိဟောတဲ့ယထာဘုဒ္ဓဉာဏ်ရဖို့အတွက်ဆရာရှာပါလို့မြတ်စွာဘုရားကဟောတာပါမှန်ပါပါမှန်ပါပါဆရာလိုတယ်ဘလို့ရှုလိုက်ပါဘလို့တဲ့ဟောပေးမဲ့ပုဂ္ဂိုလ်ရှာပါလို့ပါအဲ့လိုတဲ့ခါကြတော့လှုပ်လိုက်တဲ့ခါကြတော့ညသောအဖြစ်မြင်မြင်ရကျင်တယ်ဆိုရင်ဆရာခေါင်းရှိရပြောတဲ့တိုင်းကလိုက်လို့လိုက်သူဘာဖြစ်မလဲမြင်မြင်ရတယ်တခြားတွေလိုက်ပြီးကြည့်မနေနဲ့တော့ तू ကသင်ပေးတဲ့ဆရာကနားလည်ပြီးသားဆိုဒါအပြင်ဒါလှုပ်ဒါလှုပ်ဒါလှုပ်ဆိုဒီနီးစနစ်တွေတော့ဘုရားဆရာလာတာမဟုတ်ဘူးလားဟုတ်ပါတယ်ဗျာအဲ့ဒီဆရာက तू ကိုယ်တိုင်မှမြင်တော့မှပဲနီးကမှန်တဲ့ကြောင့်ကိုတပည့်ရအရင်ဆုံးမဟုတ်ဘူးလားမာတိကမာတာဝုထုမှာမကြားဘူးလားကြားဘူးပါတယ်မာတိကမာတာကအရင်အနာကံမတည်ပါဘူးလားတည်ပါပါတယ်သူကိုဟောတဲ့ယဟန်တော်တွေကမင်းပဲပါမိဒါဆိုနီးပန်နေတဲ့အတွက်ကြောင့်ဘောပေါက်လားဒါဥသိန်းကနည်းနည်းဝေဖန်ပြတာအဲတို့ကိုအမူလနဲ့
ဘာတွေသင်မှလားမသင်တာကသင်လို့ရတယ်သို့တော့အေးဘူလန်းဆိုတာခင်ဗျားတို့ဝမ်းထဲမှာရှိနေတဲ့လောဘလေးတွေအဝိဇ္ဇာလေးတွေဒီလိုပဲလို့မသိဘူးမမြင်ဘူးဆိုရင်သိပြီးတော့ဂျေဇုမရှိဘူးမမြာဩတရားနာတယ်နာပြီးရင်ထိုင်တဲ့ခါဝင်လေထွက်လေဆိုခင်ဗျားတို့မှာဒါတော်တော်နဲ့ပြီးရင်အဲ့ဒီဥစ္စာကလည်းခင်ဗျားတို့ခုနှစ်အိမ်မှာဆက်ပြီးတော့သဘောပေါက်လားဒါကြောင့်ဒါလောက်ကြပါဒါမဟုတ်ဆရာတော်ကြီးဥပနိုင်ကြပါကောင်းပြီနည်းနည်းပြန်ပြောပါမယ်မညာဖုန်ညာရဖို့ဒါပါညာမညာတို့ကအပေတကားကပိတ်ချင်တယ်အပေလေးပါအောင်ကလုံးဝမတူဘူးလို့ဆုံးဖြတ်ချက်ချထားတယ်ဆိုဘာညာရမှာဖြစ်မှာလဲမညာရမှာဖြစ်မယ်မညာရမှာဖြစ်မယ်အဲ့မညာရဖို့အတွက်ဘာအားထုတ်ရမလဲဝိပဿနာအားထုတ်ရမယ်ဝိပဿနာအားထုတ်အဲ့ဒီဝိပဿနာကဘာမြင်လဲဖြစ်ပြမြင်တယ်ဖြစ်ပြမြင်တယ်ဒါဆိုဖြစ်ပြမြင်ထားတဲ့ပုဂ္ဂိုလ်ကဒီဘဝမဲ့ဖို့ရဖို့ရရမယ်လို့ဆုံးဖြတ်ချက်ချပြီးတော့ကြိုးစားပါဖြစ်ပြမြင်နိုင်ရင်ဒီဘဝမဲ့ဖို့ရရကိုရရမယ်ကျူတာရထိုက်တဲ့ပုဂ္ဂိုလ်ဖြစ်သွားပြီဖြစ်ဖြစ်မြင်တဲ့ပုဂ္ဂိုလ်ဟာရထိုက်တဲ့ပုဂ္ဂိုလ်ဘယ်ထဲမှာပါဗောဓိရာဇာကုမာရသုယုံကြည်ဉာဏ်မှာစိတ်ကြပါဖြစ်လွန်စွာအာထုတ်နာမည်ကိုဖြစ်ချောဉာဏ်မြင်ဤငါရဲ့မှန်မဲ့မရကြငေါ့ချက်မရှိဘူးလားရှိပါတယ်အဲ့ဒီငေါ့ချက်မှာအဓိကကပါလဲယုံကြည်ယုံကြည်ရဲ့အဓိကဖြစ်ပြမြင်ဖြစ်ပြမြင်တာအဓိကဖြစ်ပြမြင်တာဖြစ်ပြမြင်တာမြင်လာတာကိုပြောတာဖြစ်ပြမြင်တဲ့ပုဂ္ဂိုလ်ဟာဘယ်မြင်တဲ့ပုဂ္ဂိုလ်ဖြစ်ပြမြင်တဲ့ပုဂ္ဂိုလ်ဒီဘဝရထိုက်တဲ့ပုဂ္ဂိုလ်ဒီမဉဏ်ခင်ဗျားမှာရထိုက်တယ်သုံးမကြရင်မရဘူးသုံးကြရင်ရအောင်လုပ်မယ်ဆိုရင်ရကိုရမယ်ပုဂ္ဂိုလ်ရအောင်လုပ်ရင်ရကိုရပါမြင်နိုင်လဲဖြစ်ပြမြင်နိုင်ကြပြီနော်ဒါဆိုရင်ဒါကိုကဒီရွယ်ချက်နဲ့သွားတယ်ဟောမှာမဉဏ်ပုံညာရတယ်ဖြစ်ဖြစ်မြင်တဲ့ပုံကဒီဘဝရထိုက်တယ်ရထိုက်တဲ့တော့ကြောင့်ခါစိတ်ကိုဆုံးမရချိုင်ငါကြိုးစားမယ်မရမဖြစ်အောင်ကြိုးစားမယ်အဲ့လိုမှတ်တာရလဲတကယ်ရပါလိမ့်မယ်ဘာကြောင့်လဲဆိုဖြစ်ဖြစ်ဆုံးတာနေပဲနေမယ်ဆိုဖြစ်ဖြစ်ဆုံးတာဖြစ်ဖြစ်မြင်နေပြီလေဆုံးအောင်လိုက်လိုက်ရင်မရမှာလားရမှာကောင်းပြီနောက်တစ်ခုကဘာလဲဆိုတော့ဒီမှာကြိုးစားကြိုးစားအားထုတ်တယ်ဖြစ်ဖြစ်မမြင်ဘူးဆိုရင်တော့ဒီဘဝမရရင်ဘယ်ဘဝမှာရဒုတိယဘယ်ဘဝမှာရဒုတိယဘဝဒီမညာဟာဒီဘဝမှာရဲ့ဒုတိယဘဝဒါပဲဖြစ်ဖြစ်မြင်ရဲ့ဒီဘဝရပါတယ်ကိုအတုံးကြရဲဆိုရင်ဒီဘဝရပါတော့မြင်တယ်ကိုကဣပေဣပေဣပေဆိုတဏှာတွေရများတော့နည်းနည်းလေးနာတာနဲ့အဲကိုလည်းခင်တွယ်တာတွေရများနေတော့ဆိုရင်ကိလေသာတွေရများတယ်မရဒီဘဝမရသူလည်းဘယ်ကူရမှာဒုတိယဘဝဟုတ်ကြာတော့မရဘူးလားဆိုရင်ကြာပါပြီတော့ဘာကြောင့်ရလာတော့ရမယ်လို့ပြောရလဲဆိုဒီနေတဲ့ရောက်လာပြီလေတရားကျင့်တဲ့နေတဲ့ရောက်လာပြီတရားကျင့်တဲ့နေတဲ့မရဘူးခင်ဗျားဘုန်းကြီးကြောင့်လာတော့တခေါ်လို့မရဒီဟိုဓမ္မယုံလဲတော့သူမလာဘူးရောင်လို့တော့မလားမဟုတ်ဘူးလားကဲဟုတ်ပါတယ်ဒါဆိုရင်ခင်ဗျားတို့ကရတော့ရမယ်ဒီဘဝရမှာရဲ့နောက်ဘဝရမှာဒီဘဝရဖို့အတွက်ကျင့်သေးဖို့ဆိုရင်ဘာပေနေတဲ့အတိုင်းမှာဖြစ်ပြဲမမြင်မမြင်တော့မြင်ဘူးလေခဏလေးပဲမြင်ဘူးတဲ့ခဏလေးမြင်ဘူးလေကြိုးစားဒီဘဝရရဘဝပေါ့လားဟုတ်ပြီအဲ့ကျိုးတဲ့အခါမှာစနစ်ကျညံပဲကျိုးသားတဲ့အခါစနစ်ကျညံပဲအဲ့ဒီစနစ်ကိုဒီမှာထည့်ပြီးကောက်ပြီးမညံပုံညံတော့ရကျင်ပြီမညံပုံညံရဖို့ဘာအားထုတ်ရမှာလဲဝိပဿနာအားထုတ်ရမယ်ဝိပဿနာအားထုတ်ရမယ်အမနက်ကတော့မှပြောတယ်ဟိုဆူတောင်းနေတယ်ဆူတောင်းတာဝေးတော့အကြောင်းအားထုတ်တာနီးတော့ဟုတ်တယ်နီးမှဘက်ကိုချုပ်လိုက်တယ်အတန်တန်ကြားတယ်ကြည့်လိုက်ရှိသေးလားရှိတော့ဖြစ်ပြီးမပြတ်သွားဘူးလားဖြစ်ပြမြင်တယ်စိတ်ကလေးနှလုံးသွင်းလိုက်ดีเปียวๆๆๆแผ่ๆๆๆโอเคอะวิปัสสนาญาณบ่ถูกล่ะถูกครับชุบไล่ตากะนี้ดอกนี้ดอกจ้ะหุล่ะกูมาตั้วพี่แล้วมาซ้นนี่บาได้กัดเด้มัญญะปุญญายายๆบาลุอิบ่ยายๆบาลุเย็ดดุๆเนี่ยยายๆบาลุอิมุกจ้ะมุกเสียขออยู่สุบี้บาดิเนี่ยอะเดโซๆอ่อนิยงเนี่ยตัวตะรุคิดกะจ้ะรอไม่หลุดแต่หลูเนี่ยมะไม่หลุดแต่หลูมะเด้ตัวกะย่ําแม่ไม่ทินลุหลุดล่ะย่ําแม่ลุไม่ทินล่ะย่ําแม่ลุแล้วไม่ทินลุย่าแต่หลูชิเล่มแม่ลุအခုခင်ဗျားတို့ရောအဲ့လိုထင်သေးလားထင်ပါဗျာအရင်တော့ကတော့ရှိလိမ့်မယ်လို့ခင်ဗျားတို့ရောရှိတယ်တခြားမှာလူနည်းနည်းတော့ထင်တာပဲအဲ့လိုဖြစ်ဖြစ်မှာတကယ်ကတော့ရှိတယ်သောတာပန်ဂျူမပေါဘူးလို့ဆရာတော်ကြီးမဟောခဲ့ဘူးလားဟုတ်ကဲ့ပါဗျာသောတာပန်ဂျူပေါ့လားပေါ့ပါဘူးဟိုးဘုရားလက်ထက်ကထားဘုရားလက်ထက်မှာလည်းဖြစ်ပါတယ်ဟိုမှာပြိဋိဏဝတ်စာတို့ဘာတို့ဆိုရင်အဲ့သူကဇယိုက်တွေပါလာတဲ့ခါကျတော့ဟဲ့ဘာသီးလဲပိတ်ချင်းသီးတွေကိုမြင်တဲ့ခါကျတော့ဟိုကကြွက်ချီးလေးလို့ဖြစ်လိုက်တော့ဘာဖြစ်သွားကြွက်ချီးဖြစ်သွားဇယိုက်ကျန်းတယ်ပေါ့နော်စကားပြောတာဘာဖြစ်လဲဟဲ့ကောဟဲ့ကောဟဲ့ကောအဲ့လိုပြောတဲ့ခါကျအဲ့လိုလေးတွေဖြစ်တယ်လို့ပြောတာကယဟန္တာမန်ပုရုဇေမန်မသိရမသိ
အတိဝခေတ်မှာဆိုလဲတဲ့ရှေ့နဲ့နောက်နဲ့သွားနေတယ်ခါတဲ့အဲ့ဒီယဟန်ကြီးမှလေယဟန်ကြီးပေါ့နော်သူ့ဆရာယဟန်တော်ရှိတယ်အဲ့ယဟန်တော်ကတခြားလားယဟန်တာလားယဟန်တာယဟန်တာနောက်မှာလောင်းလိုက်နေတယ်တဲ့တခါကောက်လိုက်ပြီးတခါလာနေနေပြီးအဲ့ခုဥစဉ်ညပြောတယ်ဒါပေတော့တဲ့တနည်းတခါလောက်တော့ယဟန်တာကိုကူးကျင်တယ်ယဟန်တာကိုကူးကျင်တယ်သူ့ရှေ့မှာရှိနေတာအဲ့သူကပြောတယ်တဲ့ဒါပေတော့ယဟန်တာအဲ့တော့ရှေ့ယဟန်တာကြီးကပြန်ပြောတယ်တဲ့နောက်အေးတဲ့ယဟန်တာကအတိရခတ်တယ်တဲ့ဒါခါတဲ့သူ့ရဲ့သင်္ကန်းတွေတပိတ်နောက်ကတခါကောက်လိုက်နေတော့လေရှေ့ရပုဂ္ဂိုလ်ယဟန်တာလို့တီးဖို့ခတ်တယ်ပြောပြောတယ်အတော့ကကိုရိုကြီးอ่ะမသိဘူးတဲ့စားထဲမှာပါအဲ့တော့စဉ်းစားကြာပါလဲဆိုတော့သူလိုကိုလိုပဲရမ်းတာလေသူလိုကိုလိုပဲကိလေသာကင်းတဲ့ပုဂ္ဂိုလ်တော်သူလိုကိုလိုဆိုတော့သောတာပန်ဆိုကိလေသာကင်းပြီလားမကင်းပါဘူးသောတာလဲရှိပါတယ်မျက်ရည်ကြတာတွေလဲရှိပါတယ်ဝိသခာမငိုဘူးလားငိုပါတယ်သူမြင်းမလေးသေးတော့ငိုတယ်ဘိုင်းနေသီးကတထဲသမီးတယောက်ကဟိုးကောင်လေးတယောက်ကိုကြိုက်တော့မလိုက်ပြေးဘူးလားမလိုက်ပြေးပါအဲ့တော့ကိလေသာကိလေသာတင်းပြီးကိလေသာတွေဒိဋ္ဌိနဲ့ဝိသိကိစ္စပဲပြုတ်ပြီးတခြားကိလေသာတွေကျန်နေသေးတဲ့အရိယာခင်ဗျာဒီလိုမျိုးမျက်လုံးနဲ့ကြည့်လို့မမြင်ဘူးသိနိုင်တယ်အဲသဘောပါပြီလားဒါဆိုရင်ရှိတော့ရှိလက်ခံတာဘာလို့ဒီတရားတွေရှိတယ်ကျင့်တဲ့သူရှိရင်ရတဲ့သူလည်းရှိပါတယ်အဲ့လိုတတ်တာတော်ပြီအခုဒီစနစ်ကိုသွားဘုဂုတ်ဆရာတော်ရဲ့ဥပဒေကြံနဲ့သွားတယ်သွားတဲ့ခါကျတော့ဟုတ်ပြီဝိပဿနာအားထုတ်မှာဘာညာရမှာမမြင်ရမှာမညာခုညာအဲ့ဒီအဲ့ဒီဝိပဿနာအားထုတ်ပြီဝိပဿနာအားထုတ်တဲ့ခါမှာဘာလုပ်တာဒိဋ္ဌိကိုအတိနဲ့ဖြောက်တာရဒိဋ္ဌိကိုဖြောက်တာရဒိဋ္ဌိကိုအတိနဲ့ဖြောက်တာဒိဋ္ဌိဖြုတ်မဲ့ကြံဘာနာလေရမှာခန္ဓာပရိစ္ဆသမုပ္ပါဒ်နာလေရဟုတ်ပြီအဲ့လောက်လေးထားတာဒိဋ္ဌိဆိုတာဘာလဲငါခန္ဓာငါ့ကိုဆွဲတာဒိဋ္ဌိဆိုတာခန္ဓာငါးပါးကိုငါ့ကိုဆွဲတာခန္ဓာဘယ်နှပါးရှိငါးပါးအဲ့လောက်လေးတော့သိထားမှာပေါ့နော်ခန္ဓာငါးပါးအဲ့ဒီခန္ဓာငါးပါးကိုငါ့ကိုဆွဲတာတက္ကရာဒိဋ္ဌိဒိဋ္ဌိဒိဋ္ဌိဆိုတဲ့နေရာမှာအဓိကအကြဆုံးဒိဋ္ဌိကဘာဒိဋ္ဌိလဲတက္ကရာဒိဋ္ဌိတက္ကရာဒိဋ္ဌိမာလန်စုဥကောင်းမိလောင်အဲ့လိုဖြစ်တဲ့အခါမှာမြင်မြဆန်းဆန်းလုပ်ရတယ်လို့မျိုးပဲတဲ့တက္ကရာဒိဋ္ဌိမြင်မြဆန်းဆန်းဖဲပါမဟုတ်တာဘူးလားဟုတ်ပါတယ်ဗျာဟိုကခင်ဗျားတို့ဟိုတရားနာနေတယ်တရားယောကခင်ဗျားတို့ဇမင်ကိုမိလာရှုတယ်ငါတရားနာပြီးမှပဲမိငိမ့်မှပဲဖြစ်မလားဖြစ်ပါဘူးဘာလုပ်လဲချက်ချင်းအာဦးစင်းကဟိုအနေအမောင်းမြိုင်မှာတရားတော်ဟောပြီတရားတော်ဟောတော့အဲ့မှာဆိုပန်ကာလေးတွေတက်ထားပုံမှာပန်ကာတက်ထားတယ်ပန်ကာဆိုတော့ပွဲမျိုးဆိုတော့မလဲနေဘူးလားမဖွင့်တာဘူးလားလဲတာပေါ့တရားဟောနေနေအပန်ကာလုံးကမူလီတွေပြုတ်လို့တူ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 အောက်ကဘာဖြစ်လားအဲ့ဒီယောဂီတွေကအခါနဲ့ထားပြီးတော့အေးစေးလေးနာမထင်တာထပြေးမယ်လို့ထင်တာထပြေးဟုတ်တယ်အဲ့ယောဂီတွေဘာလုပ်လဲဘိုးဘိုးဘိုးထပြေးဦးစင်းကကြည့်လိုက်ဒီပန်ကာနဲ့အဲ့ဒီကျိုးနေရတာမြဲနေတယ်အောက်ကြာမှာမဟုတ်ဘူးဒီအိပ်ပန်ကခလုတ်ပိတ်လိုက်လို့ရတယ်လို့ဒီနာဘေးနားမှာဝိုက်ပြီးတော့ထားတယ်လို့တရားဆက်ခေါ်မယ်လို့သုံးမျိုးတခြားလဲ။နောက်မဆိုအိပ်ပွဲကဘာဖြစ်သွားမှာ?ပြတ်သွား။အဲယောဂီဆိုပစ်တက်ကလေးနုဒုလေးလေ။နုဒုယောဂီဆိုတာ။အဲခါကျတော့ခင်ဗျားတို့စဉ်းစားကြည့်။မဟုတ်ဆရာတော်ဘုရားကြီးတို့ဒါတဖရားဟောတာပေါ့နော်။သမင်ကိုသွားတဲ့ပုဂ္ဂိုလ်မြင်မြင်လောက်ရတယ်လို့မျိုး။ရင်ဝါမှာ?မြင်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 လောက်ရတယ်လို့မျိုးတဲ့။ဘာလို့အရင်ဆုံးဖြုတ်ခိုင်းလဲ?ဒိဋ္ဌိဒိဋ္ဌိဆို။ကာယဒိဋ္ဌိဟုတ်ပြီတကယ်ရဒိဋ္ဌိရဲ့အတိပဲကိုရှင်းပြပေးပါခန္ဓာဘယ်နှပါးရှိ၅ပါးဘာတွေလဲရူပခန္ဓာဝေဒနာခန္ဓာသင်ညာခန္ဓာသင်္ခါရခန္ဓာဝိညာဉ်နဲ့ခန္ဓာခန္ဓာဘယ်နှပါး၅ပါးနော်ဦးစင်းကခွက်တွေမရှိတော့တဲ့အတွက်ရှိတာနဲ့ပဲပြရမှာပေါ့ဗျာအရှိရတာရုပ်နောက်ကနာမ်ရုပ်နဲ့နာမ်အဲ့လိုမှတ်တာခန္ဓာဘယ်နှပါး၅ပါးချုပ်လိုက်ရင်ရုပ်နဲ့နာမ်ရုပ်နဲ့နားလည်မယ်နော်ခန္ဓာပါ၅ပါးခြုံလိုက်ရင်ရုပ်နဲ့နဲအဲ့ဒါဝိပဿနာတမယူကြမယ်သူ့ကိုတွေ့မှဝိပဿနာနေတဲ့ကိုရောင်းမယ်သူ့ကိုမတွေ့သေးဘူးဆိုရင်ဘာကောင်တွေပဲမြင်တော့တမထတွေဘလောက်ပဲပေါက်ပေါက်ဝိပဿနာမဟုတ်သေးတယ်မရောက်နေတဲ့ကိုမရောက်ဘူးပြညာပဲရှိအောင်မယ်မတွေ့သေးရင်ပြညာပဲရှိဟုတ်တယ်ဒါပရမတ်ဒါကဘာလဲပရမတ်တမကိုမတွေ့သေးသူဘာပဲတွေ့မှာပြညာပဲပြညာကိုပဲတွေ့နေတဲ့သူဝိပဿနာမရောက်သေးဘူးတမထဘလောက်ပဲတကူတွေဘလောက်ပဲချင်းနဲ့ပဲဘလောက်ပဲဟုတ်လားသဘောပေါက်လားမသိဘူးအဲတော့ရဒါဆိုရင်ရူပကမြမလို့ပေါ့ပြန်မှုသဘောတရားနောက်တစ်ခုကဘာလဲဝေဒနာခန္ဓာခံစားမှုသဘောတရားစုသိဉ္ဇဉ်ခန္ဓာမှတ်သားမှုသဘောတရားစုသင်္ခါရခန္ဓာဥပ္ပယမှုသဘောတရားစုဝိညာဏခန္ဓာတိမှုသဘောတရားတိမှုသဘောတရားဖောက်ပြန်ခန္ဓာမှတ်တာပြုပြင်သ
ติเวเนี่ยงาเอขันธ์ครับสู้ขึ้นไล่ป่ะขันธ์5บาโอเดนโยคีเดียวก็บอกเลยแต่ว่าขันธ์5บาขันธ์บาอย่างน้องอ่ะน้าเลยกูลงเนี่ยเว้ยน้าเลยแหละอย่างน้องอ่ะกูลงเนี่ยเว้ยน้าอู้เดียวน้าเลยละขันธ์เนี่ยมันน้าได้อ่ะล่ะใช่แล้วมาบลูเทนว่าเลยกูลงเนี่ยหอบอยู่เนาะตะแกงบัวก็เสียรออีอ่ะดีสลงดีสกลงเนี่ยบอกละขันธ์5บา5บาว่าจะเอาหลุบอกอ่ะแล้วตัวเนียนๆขันธ์จ้าเองจ้าขันธ์เนียนเองเนียนขันธ์ซ้าเองซ้าขันธ์ตุ้ยที่เองအဲ့လိုမတုံးတော့ဘူးလားတုံးတော့ဘူးတုံးတော့ဆိုတော့ပရမတ်ပေါင်နေတဲ့ခါကျတော့အဲ့ပရမတ်တီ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 ဆိုတာလေးတွေကိုရည်ရွယ်ပြီးမှကြောက်တယ်ရပြီနော်အဲ့ဒီခန္ဓာ၅ပါးကိုဘာလို့ဆွဲလဲငါလို့ဆွဲအဲ့ဒါဒိဋ္ဌိရုပ်ကိုငါလို့ဆွဲတယ်ရုပ်ကိုငါလို့ဆွဲတယ်ရုပ်သရပါလဲဟောပြန်တဲ့သဘောရုပ်သရဟောပြန်တဲ့သဘောဟောပြန်မှုသဘောတရားဟောပြန်မှုဆိုတာကစာရဲအတိုင်းမပြောပါအကျမ်းစာကိုပြောတာပါပဲ तू ကတိတိနာပိရုပ်ပတိတိတိနာဖောက်ပြန်တယ်အပူကြောင့်ဖောက်ပြန်တယ်အေးကြောင့်ဖောက်ပြန်တယ်ခုနေပူထဲသွားတော့ခန္ဓာကိုယ်ထဲမှာပူပြီးတော့မဖြစ်လာဘူးလားဖြစ်လာအဲ့ဒါအပူတွေကအဲ့မှာဘာသာပြန်တဲ့ခါမှာအများစုဘာသာပြန်တာကအပူကြောင့်ဖောက်ပြန်တယ်ဒါကိုဒီမင်းကုန်းဇေရုံဆရာတော်ကြီးတို့နေတရပြန်တာကအပူဒီပင်လျင်ဖောက်ပြန်တယ်သူ့ဝိဘက်ကအဲ့လိုဘာသာပြန်လဲရအပူဒီပင်လျင်အပူကြောင့်ခဏတော့အဲ့တော့ကြီးတရားနည်းတွေနဲ့ချဲ့ကြမလို့ကိုသိရစာရင်းနည်းနည်းတည်နေတော့နည်းနည်းပြောပြတာပူတယ်ဆိုတော့အဲ့ဒါပါပဲလေရုပ်ပူလားရုပ်အေးလားရုပ်အဲ့ဒါဖောက်ပြန်လာတာနေနေပူတော့တကြမို့အပူကြောင့်ဖောက်ပြန်တယ်အေးတယ်ဖောက်ပြန်တယ်ရားတယ်ဖောက်ပြန်တယ်အဲ့ဒါပါလေရုပ်မပူရကနေပူလာရမေးရကနေအေးလာမနာရကနာလာမကျင်ရကနေကျင်လာအဲ့ပါဖောက်ပြန်လာဖောက်ပြန်အဲ့ဒီဖောက်ပြန်တာလေးတွေကအဲ့ဒါဘာလို့ခေါ်ရုပ်ရုပ်ဆိုတာလို့ခေါ်ရုပ်ရုပ်ဆိုတာကဗမာလဲပါဠိလဲမဟုတ်ပါဘူးဗျာမြန်မာလိုဆိုရင်တော့ဖောက်ပြန်တာဖောက်ပြန်တာမြန်မာလိုဆိုရင်ဖောက်ပြန်တာပါဠိနာမည်အစ်စ်ကရူပံပါဠိနာမည်အစ်စ်ကရူပံမြန်မာတွေကကြတော့သူကဘာလို့လဲမွေးစားတယ်မဟုတ်လားမွေးစားလိုက်တော့ဘယ်လိုခေါ်လိုက်ဘယ်လိုခေါ်လိုက်အဲ့ဒါဆိုခင်ဗျားတရားထိုင်တယ်ပူတယ်အေးတယ်တောက်တယ်တင်းတယ်ကျင်တယ်နားတယ်ရားတယ်အဲ့ဒါတွေ့ပါတွေ့ရုပ်ကိုတွေ့ပြီရှင်းတယ်ရောဟုတ်ပြီနော်ဟုတ်ပါတယ်ဖောက်ပြန်တာကိုတွေ့ရင်ဖောက်ပြန်တာတို့ရုပ်ကိုတွေ့ပြီပူတာဟာဖောက်ပြန်အေးတာရုပ်ပဲဖောက်ပြန်တယ်ဟုတ်ပြီနော်ဘာဖြစ်လဲလဲစာထဲမှာအတိုင်းပါတယ်တိတိနာရုပ်ပတိတဲ့ဟောတိနာရုပ်ပတိပါနေဦးလားပါနေပါအပူရင်လဲဖောက်ပြန်အပူကြောင့်ဖောက်ပြန်တယ်အေးကြောင့်ဖောက်ပြန်တယ်ဒါဆိုရင်နားတယ်ကျင်းတယ်ခိုက်တယ်ခဲတယ်ဇက်ဇက်ဇက်ဖြန်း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 ပူရှိတ်ရှိတ်ရှိတ်အဲ့ဒါဘာတွေလဲဖောက်ပြန်တယ်ရုပ်အဲ့ဒါဘာတွေလဲရုပ်ပဲဖောက်ပြန်တယ်အဲ့ဒါဘာလဲရုပ်ဖောက်ပြန်လို့ရုပ်ပြန်လို့နားလဲပြီနော်အဲ့ဒါကိုငါလို့ဆွဲတယ်ဒိဋ္ဌိဘာလို့ဆွဲငါလို့ဆွဲတယ်တက္ကရာတက္ကရာဒိဋ္ဌိအဲ့ဒီတရားတွေကတကယ်ရှိတဲ့အတဏ္ဍကရောတက္ကရာရောတကယ်ရှိတဲ့တရားခန္ဓာ၅ပါးဟာတကယ်ရှိတဲ့တရားရှိတဲ့တရားကိုငါလို့တော်တော်ဆွဲတာဒိဋ္ဌိရတက္ကရာဒိဋ္ဌိငါနာတယ်ငါပူတယ်ငါအေးတယ်ငါတော့အိုက်တယ်အငါကဒုက္ခပါပဲငါလို့တော်ဆွဲတာတက္ကရာဒိဋ္ဌိသဘောပေါက်လားပါပါတယ်ဟုတ်ပြီရုပ်ကိုငါလို့ဆွဲတာတက္ကရာဒိဋ္ဌိဒီနေ့ပထမနေ့ဆိုဥစ္စာအလွေစပြောပါဦးလွေတာကိုပြောပါစိတ်မဟုတ်သေးပါဘူးသိမောတယ်ပါမဟောတော့လဲမလုတ်တောက်ဖြစ်ဖြစ်ပါအောင်တခါလေကြတော့တခါကျရင်ဘလို့ပြန်လို့ရလဲဆိုရုပ်မဟောတော့စိတ်တသက်ပဲခေါ်ချလိုက်တယ်ခေါ်ချလိုက်တယ်လဲဘာဖြစ်သွားလုတ်လို့အထီလာတော့သူဒီနေ့နည်းနည်းလေးပြန်ပြောဒီရုပ်နဲ့ပတ်သက်နည်းနည်းပြောအောင်အဲဘုဂုတ်ဆရာတော်ကြီးကနေပြီးတော့မှကမ္မထမ်းပေးတဲ့ခွေမှာဥပမာကာယမိမန်အစထားပြီးတော့မှကမ္မထမ်းပေးတဲ့ခွေတွေရှိတယ်ရှိဦးစွာထွက်တာသိဝင်တာသိလုတ်ပါပါလေထွက်တာသိဝင်တာသိလုတ်ပါဘုရားရှိမှဖြစ်စေအိယာထဲမှာဖြစ်စေဟုတ်တယ်မလားခွေထဲမှာမပါဘူးလားပါပါတယ်အလေးလေးဝင်နိုင်သည်လေးလေးထွက်ရသည်မလုပ်ရဘူးလားလုပ်ရပါတယ်အဲ10မိနစ်5မိနစ်15မိနစ်စသည်အားဖြင့်စိတ်လေးနည်းနည်းညင်အောင်လုပ်လို့စိတ်လေးနည်းနည်းတည်ကြည်လာပြီတဲ့ခါကျတော့ခန္ဓာထဲမှာပေါ်တဲ့ဟာတွေတွေ့လာတယ်ခန္ဓာထဲမှာပေါ်လာတယ်တွေ့လာတာဘုညာကရာသလိုလိုဘုညာကအောင်သလိုလိုဘုညာကဇက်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 အချုပ်ခွေမှာအဲ့လိုပါဘုညာဇက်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 ဒီနားဖြက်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 မတွေ့လာဘူးလားအဲ့လိုတွေ့လာပြီဆိုရင်တော့တဲ့ထွက်တာသည်ဝင်တာသည်ဖြုတ်လိုက်ပါအဲ့လိုဟောဖရာတိဝနာတိဖြုတ်လိုက်ပါအဲ့ဒါဟိုတွေ့လို့ဖြုတ်ခိုင်းတာလေလို့မင်းခင်ဗျဘာလို့တော့တွေ့ပြီလဲဖြုတ်တွေ့ရားတယ်နားတယ်ဟောင်းတယ်မတွေ့ဘူးလားတွေ့ပါအဲ့ဒါဘာလဲဖြုတ်ရုပ်ကိုတွေ့တဲ့အခါမှာမုဂုတ်ဆရာတော်ကြီးဒီဝိပဿနာဉာဏ်ကြီးကနေပေးတယ်
ဘာယန္တိကဝိပဿနာယန္တိကသူအခွေထဲမှာပါတယ်ခေါင်းကြီးတို့ကသမထမပေးပါဘူးတဲ့ဝိပဿနာယန္တိကနဲ့ပေးတယ်အဲ့ဒါကိုခိုင်မြဲစေခြင်းနဲ့အတွက်ကြောင့်မလို့သမထမပါဘဲနဲ့လည်းဝိပဿနာနီးနေလေနိုင်တယ်သူတိမပြပိုက်ဥပမာပြတရားတော်ထုတ်ခေါ်လိုက်ဟောသူ့ကိုစောတကတက်မှာဆိုလို့သူတိမမဟုတ်လားသူတိမတော့မြောက်ပါဇံမပါဘဲနဲ့ရသွားတဲ့ဟာတွေတွေ့ပြီးတော့လေအဲ့ဟာထုတ်ခေါ်ထားကြပါဆိုသူစင်းဆိုလိုတာကသူ့ရဲ့ဥပနိတိယမှာသူဘလို့အလုတ်ပေးသွားလဲဆိုတာဝေဖန်ပြတယ်အဲ့တော့ဘုဘုံဆရာတော်ကြီးကဘလို့ခေါ်လိုက်လဲထွက်တာသည်ဝနာသည်လုံးနေရင်လည်းရားတယ်အောင့်တယ်ထွက်တာသည်ဝနာသည်ပြောင်းလိုက်ပါဟောဒါလေးကမရားရကနေရားလာတယ်ဖောက်ပြန်လာတယ်ဖောက်ပြန်မှုလေးကြည့်လိုက်တော့တော်တော်ကြာတော့ပြည့်စည်သွားတယ်ဖောက်ပြန်ပြည့်စည်ဝိပရိနာမလက္ခဏာဒုက္ခသစ္စာဆိုတော့အဲ့သစ္စာရဲ့လက္ခဏာဆွဆွထည့်လိုက်တာသူတို့ခင်ဗျားတို့အဲ့လောက်ကြီးမြင်သေးဘူးဆိုရင်လည်းခင်ဗျားအရုပ်ကိုတွေ့တာပဲဘာလို့မမြင်ရုပ်ကိုတွေ့တာဒါကိုကြည့်ခင်ဗျားတို့ခံစားချက်ကဒါဖောက်ပြန်ပြည့်စည်နေတယ်လို့ခံစားနိုင်တယ်ဆိုရင်လည်းခင်ဗျားကိစ္စဉာဏ်နဲ့ကိုရောက်တတ်မှာပဲသဘောပေါက်လားဦးစင်အဓိကပြောချင်တာကစိတ်ကရုပ်ကိုတွေ့ပြီဆိုရင်ဝင်လေသည်ထွက်လေသည်ကိုဖြုတ်လိုက်တာရေရေတင်းတင်းကိုဖြုတ်လို့မနှမျောနေလဲမဖြစ်လဲမဖြစ်လို့လဲလို့ဝိပဿနာခင်ဗျားတို့မပြောဘူးအဲ့ဒါစိတ်ကိုမမြင်တဲ့ပုဂ္ဂိုလ်ဦးစင်ကပြောနေတာနော်ဦးစင်ကဘာကိုပြောနေရုပ်ကိုပြောနေဦးဘာကိုပြောနေရုပ်ကိုနည်းနည်းပြောပေးတယ်ဆိုတာကစိတ်ကိုဦးစင်ကနောက်ပိုင်းတောက်လျှောက်ခေါ်တဲ့ခါကျရင်ဘာမှလည်းလုံးမတက်ပဲကြံ့ဒီနေရာမှာကြံ့နေခဲ့ပါစေဆိုပြီးခေါ်တာဒီနေရာမှာကျန်ရဲပါဆိုလို့အမယူတာစိတ်ချတရားထိုင်လို့ယူသွားမလားလို့ပြီးဒီလိုလုံနေရင်ဘာဖြစ်လို့မယူလဲခင်ဗျာစဉ်းစားကြည့်ရားတာသူသွားကြည့်အောင်းတာဟုတ်တကြည်ဒါလေးရားတယ်ပြီးတော့ပျောက်သွားတယ်ဒါလေးကကျင်တယ်ခဏကြာတော့ပျောက်သွားသူကသူ့ရဲ့အရှုခံရုပ်မဖြစ်နေဘူးဖြစ်နေပါတယ်သူယူမထင်လားမယူပါဘူးဒီကြောင့်နဲ့ပတ်သက်ပြီးတော့သူတွေ့လာမှာပေါ့အကျဉ်းသားလေးတချင်ပြီးတချင်တချင်ပြီးတချင်ရားတရားတရားပြီးတရားဖြစ်ပြက်မြင်ဘာဖြစ်ပြက်မြင်ပါရုပ်ဖြစ်ပြက်မြင်ဟုတ်လားဖြစ်ဖြစ်မြင်ပြီးမှတခါအဆင့်နဲ့လာတယ်ဘင်းကညံပိုင်းပါဆိုမှတ်တဲ့စိတ်လေးတွေအပြက်ပါသူကမြင်တယ်အဲ့လိုတက်လာရင်ရောလို့မရတာလားရတာလားကြာအဲ့လိုတက်လာရင်လဲဒါမဲ့ဒီနားမှာနံမှာညိနေတော့ကြာလိုက်စိတ်မှာညိနေရင်ကြာရှုတဲ့ဉာဏ်မှာညိနေရင်ကြာဟုတ်တယ်ရှုတဲ့ဉာဏ်ကိုငါရှုနေတယ်ငါဒီနေ့မမြင်ဘူးငါတော့ဒီနေ့ကောင်းလို့ညိနေရင်ကြာတော့သူကဒီကိုမရှုတဲ့တော့ကြောင့်သူကနာတာကိုပဲမဲထားတယ်ရားတာတွေကိုသူကလှုပ်လဲလိုက်ရှုလို့လိုက်သွားတာအဲ့လိုပုံကိုယ်တွေကမျောသားဖြစ်ကြကြထိုင်နိုင်တယ်။ဒါကြပါဆိုဦးစင်းတွေကနည်းနည်းပြန်ပြီးမှပြောင်းမှပြောပေးပါအောင်။ရုပ်ကိုရှုတဲ့အခါမှာတခြားဥပနိတိယနေမှာဥပငယ်လေးကိုထားရတယ်။မရှိဘူးလား။ရှိပါတယ်။ဒီမှာဒီလိုလုံးဖို့ပြန်တယ်။တခြားကတော့တမာရီအလင်းတွေရအောင်အားထုတ်လိုက်တယ်။နမိတ်တွေရအောင်လုံလိုက်တယ်။နမိတ်တွေရပြီးနမိတ်နဲ့ပြန်ကြည့်တာ။ရှိတယ်။မရှိဘူးလား။ရှိပါတယ်။ဒီမှာကတော့ဘယ်လိုသွားမှလဲဆိုတဲ့အခါကျတော့မုတ်ကုတ်ဆရာတော်ကြီးကရုပ်ကိုပေးလဲသူနည်းနည်းလေးပဲပေးတယ်။ရရင်ကျင်းနေမကြည့်လိုက်ဘူးလားကြည့်ပြီးရင်စိတ်ထင်ရှားရင်စိတ်ဘုတ်ကိုကြောက်မလိုက်လားစိတ်ထင်ရှားရင်စိတ်ဘုတ်ကိုကြောက်လိုက်သဘောပါပြီနော်ဆိုရင်ခင်ဗျားတို့ကပထမဦးဆုံးထွက်တာတိဝန်တာတိလုံနေရင်လည်းခန္ဓာထဲမှာထင်ရှားရာတစ်ခုခုပေါ်တယ်အဲ့ထင်ရှားရာကိုရှုပါဦးစင်းကရှုနည်းတွေခါတန်းပေးပြီပေါ်လာရင်ထင်ရှားရာပေါ်လာရင်ဒါတော့ရုပ်နဲ့နာနဲ့ပဲချုပ်လိုက်တော့လောလောဆယ်အကျဉ်ဟိုချဲ့တာနဲ့ချုပ်ရှုတာနဲ့ဘယ်ဟာကောင်းချုပ်ရှုတယ်ချုပ်ရှုတာအဲ့တော့ဥစဉ်ကရုပ်ကိုလည်းပြောနေတယ်။ငါတရားထိုင်နေတယ်။ဝင်လေသည်ထွက်လေသည်မလုပ်ဘူးလား။လုပ်ပါတယ်။ဝင်လေသည်ထွက်လေသည်လုံးနေရင်ထဲမှာရားတယ်။အောင့်တယ်။ခန္ဓာကိုယ်ထဲမှာဇက်ရှင်လေးတွေပေါ်လာရင်မလုပ်မလဲ။ဒီတရားတွေကိုလိုက်ပြီးတော့ရှုဆိုတာမလုပ်ခိုင်းတာ။ကြည့်တာ။သူ့ရဲ့သဘောကိုသိချာ။သိချာ။နားတယ်ဆိုအဲ့နားတာတွေကဘလို့နားတာလဲ။ပူတယ်ဆိုရင်ဘလို့မျိုးပူတယ်။ရားတယ်ဆိုရင်အဲ့လိုသွားကြည့်မှသူ့သဘောကိုပြီးပါရားတဲ့အစလည်းတွေ့မယ်အလဲလည်းတွေ့မယ်ဆုံးသွားတာလဲအဲ့တည်းမှာတခါတော့တစ်ဆက်သေးလို့တွေ့မယ်နောက်ပိုင်းကျတော့တစ်ဆက်သေးမဟုတ်ဘူးအပိုင်းပဲဆိုမတွေ့ဘူးလားအဲ့ဒါဆိုရုပ်ရဖြစ်ပြမမြင်ဘူးလားမြင်ပါလေမြင်ပါပြုတ်မှာဒေတိသဘောပါလားအဲ့တော့နားလဲလားအဲ့ဆိုငါတို့လုံနေတာမှားတယ်မှန်တယ်ကိုဝေဖန်လို့မရဘူးလားမရပါဘူးမမှန်ဘူးလားမှန်လားမှန်ပါတယ်ဟုတ်ပြီနော်ရမယ်နော်ဟောပြီဖြန့်ရှုတယ်ကျောင်းပြောလာတယ်ကျေးဇူးပါတယ်ရှုလို့ရှုတယ်ခြောက်ကလည်းကျင်တယ်ခါကလည်းနာတယ်မတွေ့နေဘူးလားတွေ့ပါတယ်ညားပါတယ်ခြောက်ကလည်းကျင်တယ်ခါကလည်းနာတယ်ရှုတယ်ကလည်းကျင်တယ်အဲ့ခါကျတော့ဒါရုပ်တွေပဲမဟုတ်ဘူးလားဟုတ်ပါတယ်အဲ့လိုမျိုးအများကြီးဖြစ်နေရင်ထင်ရှားရာကိုရှုပါရှုထင်ရှားရာကိုရှုအခုထင်ရှားနေတယ်အဲ့ထင်ရှားတာလည်းတော့ကြည့်လေဒါကြတာကြည့်ကြည့်ဟိုမှာခြောက်ကျင်တာနဲ့ခါနာတာနဲ့မှာခါနာတာထင်ရှားတယ်ဆိုရင်ခါနာတာကိုကြည့်နားလေလားအဲ့လိုခါနာတာကြည့်နေတဲ့မှာအတန်လေးကကြားလိုက်တယ်ဘယ်သူကထင်ရှားပါအတန်လေးကထင်ရှားပါအတန်ထင်ရှားအတန်ထင်ရှားရင်
ဘောပေါလားရုပ်ကိုပေးနေတာနော်ဘာကိုပေးရုပ်ကိုပေးတာအခုဘာကိုပေးတာကာယ ानु ပဒနာမပြောတတ်ဘူးထင်တယ်မဟုတ်ကာယ ानु ပဒနာလည်းပြောတတ်တယ်ခင်ဗျားတို့ဒါလေးပဲလုပ်တတ်ပြီဒီညမှာတင့်ကြံခဲ့မှာဆိုလို့ဒီနေ့ဟိုဘက်တွေပဲပြောများတာထင်ရှားရနှစ်ခုသုံးခုဖြစ်နေရေပေါ်ရလေးတွေရှုမယ်ထင်ရှားရကိုရှုမယ်ခုမှခင်ဗျားခဏကိုယ်ထဲမှာထိုင်နေတယ်ဆရာတော်ကြီးပြောဆိုဝင်လေးသီးထွက်လေးသီးမလုံနေဘူးလားလုံနေမှာတဏှာကရားလာတယ်မပေါ်လာဘူးလားပေါ်ရကိုရှုမယ်ဘာရှုပေါ်ရကိုရှုအဲ့ဒီပေါ်ရဆိုတာအာယုံဓာတ်တိုက်ပြီးပေါ်လာတာပဲပေါ်ရကိုအပေါ်တဲ့ဟာမှာခန္ဓာတာလည်းပေါ်နေတယ်ကျွန်တော်ကျင်တာလည်းပေါ်နေတယ်ထင်ရှားရရှုပေါ်ရကိုရှုပေါ်ရများနေရင်ထင်ရှားရရှုပေါ်ရကိုရှုထင်ရှားရဟုတ်ထင်ရှားရရှုတဲ့အခါမှာတဲ့တို့မိယာကသာဖြတ်ရှုဘယ်လိုကျူးမိယာကသာဖြတ်ရှုဒါပေမဲ့တော့အစလွတ်သွားတယ်ပြန်ရစ်ပြီးကြည့်လို့ရလားမရအခုလိုက်လွင့်နေလိုက်လွင့်နေတာမှပြန်ရစ်လို့ရရင်ရအောင်မယ်နော်ဟုတ်ရှုမယ်ဆိုပြန်ရစ်လို့မရပြန်ရစ်လို့မရဆိုခင်ဗျဘယ်လိုလုပ်တော့ပါမိတဲ့နေရာနဲ့ရှုမိတဲ့နေရာကပြန်ရှုစိတ်ကတောင်းတွေးလိုက်မြောက်တွေးလိုက်တဲ့ခါနာကြာခုမှအဲဟောငါနာတာရှုအောင်မှာပဲဆိုသတိရတယ်ဆိုမိယာကသာရှုရှုတာနားလဲလားဟောရထင်ရှားရမိရာကရှုပြန်ပြောကြည့်ပါပေါ်ရာရှုထင်ရှားရရှုမိရာနဲ့ရှုအလွယ်ကိုပြောနေတာနော်မှန်ပါဗျာလုံမတက်ဘူးတက်ဘူးလုံမတက်ဘူးပဲဖြစ်နေလို့အလွယ်ကိုပြောနေတာပြိဿသမုပ္ပါဒ်တော့မတင်တော့အတင်တက်လို့မဟုတ်ဘူးဒီမှာနေတဲ့16ပါးလုံးတော့ဘာပဲတင်ရတာလဲပြိဿသမုပ္ပါဒ်ပဲတင်နေဦးစည်းအချိန်ဆိုဘာအချိန်ပဲလဲဟာပြိဿသမုပ္ပါဒ်အချိန်ပဲကိုကများနေရတာဘူးမဟုတ်ဘူးလားကဲသူတို့ဆိုတည်တယ်မတင်တတ်လို့မဟုတ်ပါဘူးเนาะအဲ့ဆိုတာကကားကိုမလုတ်တက်ပဲဖြစ်နေတဲ့ခါကျတော့ဒါပြောတာဒါဆိုရင်ကဲမုဂုဥပနိတ္တရောက်ကဲမကြဘူးလားကြပါကြားလားကြားတယ်ဘယ်လိုသေးတော့ဆရာတော်ကြီးဒါအကျဉ်းစားပေးတဲ့ဟာကိုယူရွေးပြီးပြောတာဆရာတော်ကြီးကပြောတယ်ထောက်တာဒီမနာဒီလုံနေရင်လေခုနကဇဒီနာဖြတ်ခင်ဗျားတို့ကြားဘူးတဲ့ကာယမိမှအခွေမှဆိုဟိုနေရာကရဲအားသူလိုဒီနေရာကအဲ့လိုဖြစ်လာရင်ဘာလုပ်လိုက်ဝင်နေဖြစ်တယ်ဖြတ်လိုက်ထောက်တာဒီမနာဒီဖြတ်ပြီးတော့ဆောင်တဲ့နေရာအဲ့ဒါပေါ်ရအောင်ပါတယ်မရားမနဲ့ရားတာကိုတွှှုလို့ရမှာမရပါဘူးရားတာလေးပေါ်လာမှာရားတာလေးရှုအောင်တာလေးပေါ်လာမှာအောင်တာလေးရှုရှုသလားကြည်တာကြည်လိုက်ရောရှုသလားကြည်ကြည်လိုက်ရင်သူ့သဘောကိုသိပါမယ်အဲ့သူ့သဘောဆိုတာရုပ်ရဲ့သဘောပဲသူ့သဘောဆိုတာရုပ်ရဲ့သဘောအဲ့ဒီရုပ်ရဲ့သဘောကိုတွေ့ရင်အဲ့ဒီဟာလေးကိုအကောင်လေးလို့အသက်လေးလို့ဝိညာဉ်လေးလို့ဆွဲဆွဲတော့ပါအဲ့ဒါဘာပြုတ်သွားတာဒိဋ္ဌိပြုတ်တယ်နားလဲလားဒိဋ္ဌိရှိမှပဲကြမှာအပေကြအပေကြချင်းရဲ့လက်တယ်တရက်ခဲအဓိကအကောင်ဘာလို့လဲဒိဋ္ဌိခန္ဓာငါးပါးကိုငါလို့ဆွဲရမလားအခုဒါဆိုခန္ဓာတို့ဒါအလွယ်နည်းနဲ့ပေးနေတယ်ရားရင်ရားတာကိုရှုကျင်ရင်ကျင်တာအောင်းရင်အောင်းဘာပဲလဲဒါရုပ်ကိုရှုတာပဲဘာရှုရုပ်ကိုရှုဆိုတာဘာလောက်ကမှာကျင်တာနဲ့တတိထာဝိရိယစားပြီးစောင့်ကြည့်အပြစ်စောင့်ကြည့်ဆိုဖြစ်တာလေးကိုတွေ့မယ်ဖြစ်တာတွေ့မယ်ကျတာတွေ့ပြီဆိုရင်သမုဒိယဓမ္မလူပတ်တိပါတဲ့အဖြစ်ဒီတွေ့နေဟောကျင်းနေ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 တွေ့နေတယ်ကျင်းနေကျင်းနေတော့မရွတ်ပါနဲ့တော့ခင်ဗျားတို့ကလေးတွေဆိုတော့ရွတ်ရင်ခင်ဗျားတို့ကြည်တာမလုပ်တော့ဘူးကြည်တဲ့လုပ်ငန်းကိုခင်ဗျားတို့ဥသိဉာဏ်သိတယ်လုပ်ဘာပဲလုပ်နေတတိထားပြီစောင့်ပြီကြည်နေကျင်းရင်ကျင်းတာလေးကိုကြည်ရစိတ်ရှုတတ်တဲ့ပုဂ္ဂိုလ်ဒါလုပ်ရမလို့ဒါထက်ပြောစိတ်ရှုတတ်တဲ့ပုဂ္ဂိုလ်အခုဒါဥသိဉာဏ်ကြီးပဲဟောနေတာလေရုပ်ကိုရှုတယ်ရှုတယ်စိတ်ကိုရှုမတက်တဲ့ပုဂ္ဂိုလ်စိတ်ကိုရှုမတက်တဲ့ပုဂ္ဂိုလ်တွေ့ရတာနဲ့မရှုခြင်းတဲ့ပုဂ္ဂိုလ်ဘာဖြစ်တွေ့ရတာနဲ့မရှုခြင်းဟုတ်တယ်မရှုရဦးစင်လာပြောသူတို့စိတ်မြင်တာစိတ်ကထွက်သွားတယ်ဗျာထွက်သွားတယ်စိတ်တွေရောက်ရက်ခတ်တယ်မပြောဘူးလားပြောရတယ်ထွက်သွားတယ်လို့ပြောတာ तू မတွေ့လို့လားတွေ့လို့လားတွေ့လို့လားစိတ်တွေတပတ်တော့စိတ်တွေရောက်ရက်ခတ်တယ် तू မတွေ့တာလားတွေ့တာလားတွေ့ရတာတွေ့ရင် तू ဘာလုပ်လို့ရလဲရှုလို့ရတယ်တော့ तू ကမကြိုက်ဘူးရံဖြစ်ထားတယ်စိတ်နဲ့စိတ်နဲ့တပတ်တော့နဲ့မတည့်ဘူးလေအဲ့ဒါဆိုဘာလို့ပဲရှုခြင်းလဲအဲ့လိုပုံပုံမျိုးလဲစိတ်ချမ်းသာပါစေတော့ဆိုတော့ဦးစင်းကမဟုတ်ပြရမှာလားဟုတ်ပြရမှာလားဒါတော့ပြောနေတာတိုးတော်လဲဒီဥစ္စာကပွင့်ပွင့်လင်းလင်းပြောရမယ်ဆိုရင်တကယ်တမ်းပြောရမယ်ဆိုစိတ်မရှုတတ်တဲ့ပုဂ္ဂိုလ်တွေဆိုဒါအခရာကြတယ်ဒါအခရာကြတယ်ဒါနဲ့ဖြစ်ဖြစ်မမြင်ပါဘူးလားဒီနည်းနဲ့ဒီမှာဟိုဘက်ကဘက်ကနေကူးလိုက်ရင်လေရုပ်ကိုတွေ့ပြီးတော့မှနောက်ပိုင်းနံကိုပြောင်းနိုင်ရင်လေတချို့ရုပ်မှကြားရတယ်ဖြစ်ဖြစ်ကမြင်တယ်မြင်တယ်ဖြစ်ဖြစ်ကမြင်တယ်အတန်လေးတော့မြင်တယ်အယောဂီတယောက်သူပြောတယ်သူဒီမှာ6လောက်ကနေနင်းနေနင်းပြီးမှတက်တဲ့အချိန်မှာနင်းလိုက်တဲ့ရုပ်လေးတင်းတဲ့ရုပ်လေးပြပြပြဆိုသူမြင်လိုက်တယ်သူပြောတယ်ဒါကြတော့လေကျင်နာလေးကိုကြည့်တယ်ရားတဲ့လေးချက်မှာရားကြည့်ပြပြပြတွေတွေဘာဖြစ်လဲ
ဖြစ်ပြက်ကိုမြင်တယ်ညမမှာထင်းလာတယ်မြင်လာတယ်ဖြစ်ပြက်မမြင်ဘူးလားအဲ့ဒီကနေမှာနည်းနည်းလေးလုတ်ပြီးတော့မှာစိတ်ကိုကူးလိုက်ရင်လေညတယ်မဥစေစိတ်ကိုတင်တဲ့ခါကျတော့ဒါကိုရှုတ်တက်လာဒါကိုရှုတ်တက်လာပြီးတော့မှာသူဘယ်ကိုပြောင်းစိတ်ကိုပြောင်းอ๋อไส้ตัวเดียวโลเว้ยไส้กูยะลาบีဆိုရင်တော့ဒါကိုမှုလိုက်တော့ไส้กูပဲชูတော့ဘာชูไส้กูပဲชูတော့ញញញยะเสียခြင်းလို့ဘာဖြစ်လို့ញញញยะเสียခြင်းဥပမာခင်ဗျားတို့ပြောပြောနေတယ်กิเลสตาโคတယ်ထွက်ထွက်သွားတယ်ထွက်သွားတယ်ဆိုတာဥဒ္ဒစာမဟုတ်ဘူးလားဟုတ်ပါတယ်တခြားလားกิเลสตากิเลสตาထွက်သွားရင်ချက်ချင်းတိတယ်ထွက်သွားရင်ချက်ချင်းတိတယ်ဆိုกิเลสตาဝင်နိုင်ဝင်မလားဝင်နိုင်တော့ဝင်တော့မဟုတ်ဘူးလားဝင်မယ်ဆိုရင်တိလိုက်ချက်ချင်းတိဝင်မယ်ဆိုရင်ဒါကိလေသာဟာနံတရားမဟုတ်ဘူးလားဟုတ်ပါဘူးနံတရားမှန်သမျှဘယ်ထဲမှာဂိမ်းပါစိတ်တရားစိတ်ကိုရှုရင်ကိလေသာကိုလည်းရှုမိရတာဖြစ်သွားတယ်နောက်ပိုင်းကျတော့အစိမ့်မြင်လာတဲ့အခါကျတော့သတိဘောဇဉ်တရားဘုဇဉ်တရားလို့ခေါ်တဲ့လေးတွေကိုလည်းရှုမိသွားတယ်ရှေ့စိတ်နောက်စိတ်ဆိုတဲ့အခါကျတော့ရှေ့ကနေတီပြက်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 မှန်းသိတဲ့ဉာဏ်လေးတွေကိုဘာဖြစ်လဲရှုမိရတာဖြစ်ပြက်မြင်တာငါမြင်တာဉာဏ်ကစိတ်ကလေးကမြင်တဲ့စိတ်ပေါ့ဗျာအဲ့ဒီလေနောက်ကပြန်ကြည့်မရှိပါဘူးဒီမရှိမှန်းသိတဲ့စိတ်ကိုနောက်ကပြန်ကြည့်မရှိပါဘူးအဲ့ဒီဒီဒီဘယ်လိုလဲဆိုတော့ခါကြတော့ခင်ဗျားသစ္စာမဆိုင်ပါလားဆိုင်ပါလားအဲ့လိုမြန်မြန်ရောက်ဖို့စိတ်ကိုခေါ်တာနားလဲလားနားလဲပါတော်တော်တဲ့ကိလေသာထူကုန်ထူနေတာတယောက်တယောက်နဲ့မတူဘူးဒါလေးနည်းနည်းလှုပ်ပြီးမှစိတ်ကိုပြောင်းတဲ့ပုံကိုလေရှိတယ်ဒါလေးကိုနည်းနည်းထည့်ခေါ်တာအခုခေါ်နေတာဘာကာယနုပါဒနာအခုခေါ်တာကာယနုပါဒနာတတိဘာတတိဗလဲกายานุปัสสนาကိုဘုဂုတ်ဥပနိဒယနဲ့ပေးတယ်။ဘာနဲ့ပေး?ဘုဂုတ်ဥပနိဒယ။ဆိုတော့ကဖြန့်ရှုတဲ့နည်းနဲ့ပေးထားပါတယ်။ဘာနည်း?ဖြန့်ရှုတဲ့နည်း။လူဘင်းပြောပါအောင်ပဲတဲ့မနက်ကလည်းပြောလိုက်တယ်ပင့်ကူဥပမာနဲ့။ဘာဥပမာ?ပင့်ကူဥပမာနဲ့။ပင့်ကူဥပမာရှိ?အလဲကမှာရှိတယ်။အဲကမှာထိုင်နေတယ်ပိုးကောင်လာတော့ပိုးကောင်ရှိတဲ့နည်းရှိတဲ့နည်းအောင်ပေါ့။ပိုးကောင်ရှိတဲ့နည်းကိုသွားတယ်။သွားပြီပဲပြန်ထိုင်။အလဲပြန်ထိုင်။ဒါအလွယ်ပြောတာ။အလဲဆိုတာကဝင်လေ?အလဲဆိုတာပါလေ?ဝင်လေထွက်လေဒါဆိုပုံမှန်အိမ်တဲအနေနဲ့ပါရှိမှာလားဝင်လေထွက်လေဝင်လေဝင်လေထွက်လေဖြစ်ဖြစ်ရှုနေသူတိမဟုတ်ရင်ဝမှာထားတဲ့ပုံကရင်ဝမှာရှုနေအဲ့ဒါအိမ်တဲမဟုတ်ပါတယ်စိတ်ရှုတဲ့ပုံကဆိုလေကိုရှုသွင်းနေစိတ်လေကိုရှုထုတ်နေစိတ်အဲ့စိတ်ကိုရှုနေအဲ့လေကိုရှုသွင်းနေစိတ်ဆိုတာမလောက်တတ်ပါဘူးခင်ဗျာဆိုရင်တိတာလေးကိုရှုနေတော်တော်လေးလှက်ပြအောင်ပြောနေတယ်တို့ကလမ်းပြီးတော့ရှင်ဗျာသွင်းနေစိတ်မတိတတ်ဘူးမရှုတတ်ဘူးအရင်တော့ဆိုဦးသိန်းကဟာသနဲ့လို့ဘာလို့လို့နဲ့နောက်တော့လည်းနှာခေါင်းအဲ့ခါကျပြောဘူးတယ်နှာခေါင်းပိတ်တာနှာခေါင်းပိတ်ထားရင်ကြာလိုက်ဘာဖြစ်မှာလဲရှုချင်ဘာစိတ်ပေါ်လာမှာရှုချင်စိတ်တွေပေါ်ရတယ်အဲ့တော့ဘာဖြစ်နေတာရှုချင်နေတာမဟုတ်ဘူးလားရှုချင်နေတာကဘာစိတ်ရှုချင်စိတ်နောက်ပိုင်းကျတော့မပြောတော့သူတို့ကလေးကလားဆန်တယ်မပြောတော့သိနေတာဟာဗာလဲစိတ်ရဲ့လက္ခဏာကိုလက္ခဏာရသပိစုပနဗဒ္ဒထံထည့်ပြလိုက်တဲ့ခါတိုင်းတေချောင်လို့လေးချက်တော့ထည့်ပြရတော်ကြီးတော့အဲ့တော့ဟောမဟုတ်ဟုတ်တယ်မလားအဲ့လိုထည့်ပြလိုက်တော့တီရမမထားရတယ်တီဆိုအာယုံပါလဲဆက်အဲ့လိုလိုသွားလိုက်ပြီဆိုတဲ့ခါကျစိတ်ကိုမရောက်သွားဘူးလားရောက်ပါတယ်စိတ်ကိုရောက်လာတယ်နားလည်မယ်နော်နောက်ဆုံးခုနတော့ကဦးဇင်အကျန်းသားပြန်ပြောမယ်စိတ်ကိုရှုထတဲ့ပုဂ္ဂိုလ်ဆိုရင်တော့စာအုပ်ထဲမှာတော့မဟုတ်ဆရာတို့ကတော့လေးကိုရှုသွင်းတဲ့စိတ်လေးကိုရှုထုတ်တဲ့စိတ်လို့ပြောတယ်အဲ့လိုလုတ်တိုင်းလဲလို့မလုတ်တိုင်းခုနတီလေးကိုကြည့်နေအဲ့ဒါပါလဲအိမ်တယ်အဲ့ဒါပါလဲအိမ်တယ်စိတ်ကိုရှုထတဲ့ပုဂ္ဂိုလ်ဆိုရင်ဒီလိုတော့လုတ်ဆရာမလို့ဒီလိုလုတ်ဆရာစိတ်ကိုရှုတတ်တဲ့ပုဂ္ဂိုလ်ဆိုရင်အဲ့ခုနကတော့ပင့်ကူဥမာတမျိုးပြောင်းသွားမယ်ပင့်ကူဥမာဘယ်လိုပြောင်းလဲဆိုတော့နည်းနည်းပြောပြပါဦးခင်ဗျားတို့ကလိုက်နိုင်လိုက်တဲ့ပုဂ္ဂိုလ်တွေဆိုတော့မြင်ရင်မြင်စိတ်မျိုးလုံးကမပေါ်ဘူးလားပေါ်ပါတယ်ကြားရင်ကြားစိတ်ဟုတ်ပြီနော်အဲ့ကြားစိတ်ကိုရှုဖို့အတွက်နားကြီးတိအဲ့လိုလိုက်ရလို့လားမလို့ပါဘူးဟမ်မလို့ပါဘူးတိလိုက်ရင်လည်းတိရပြီစာအုပ်ထဲကအတိုင်းဆိုတော့ဆရာတော်ကြီးကတော့ပြောလိုက်တာပါကြားစိတ်ရှုလိုက်ကြားစိတ်လေးလိုက်ရှုလိုက်ဆိုလိုက်ရှုလိုက်ဆိုတော့တိလိုက်တာကိုပဲပြောတာပဲဟိုတော့ကဒီရက်ဆရာတော်ပြောဘူးတယ်တခါရဲသူတို့ကောကရိုက်မှာတရားပြတော့ယောဂီတရားသူတို့လုံနေတယ်ဟဲ့ဒီဘက်ကိုအဲ့ဒါဘေးတယ်အဘာလောက်တာလဲဩဘာမှတော့ live ရှုပါဆိုဘူးမကြောက်ဘူးလားကြားသူဘာလောက်လိုက်လဲအဲ့လို live ဖို့အတွက်ကိုလုံးပါစရာလို့လားဟမ်လို့လားမလို့ပါဘူးကိုလုံးတော့ပါစရာမလို့စိတ်ကြီးကလည်း live သွားစရာတော့မလို့ပါဘူးတော့ညံနှုတ်ရင်ထွက်သွားလိမ့်မယ်ညံနှုတ်ရင်ရာရင်ရတဲ့စီကိုရောက်သွားတယ်အတန်ကြားရင်ကြားနေစီရောက်ပါဘာညံတို့တွေလို့ခေါင်းစဉ်းစားကြည့်ခေါင်းတို့တော်တော်လုံနေပြီဟိုနှစ်နာရီတစ်ပိုင်းတင်တီလေးပဲထားရတယ်ရင်ဝမှာထားရတယ်ထားရတယ်ထားကြောက်ဆိုဒါအလွယ်ပြောတာအခုနေမှာတီအခုပဲအဟဆိုတီးတယ်ဆိုဒီနားမှာပဲတီးလိုက်မပြီးဘူးလားအဲ့ဒါအတီးမင်းလဲလိုက်ရှူတာမဟုတ်ဘူးလားဟုတ်ပါတယ်လိုက်เสียမလို့ပါဘူး
เนี่ยปลินบ่มาซะตะยုတ်ส่องเปียတော့ยုတ်เป็ดတာบ่เนี่ยออนไลน์อ่ะยုတ်กูโยคีเนี่ยတော့เนี่ยตีขันไปบ่เนาะอูตินไอ้ชื่อมาแล้วโยคีกะเลเล่ดิเว้ยဆိုတော့ไลค์ก็เลยล้วนตีได้รู้เลยชื่อแหละดีเฉยนี่ล่ะอูตินตะชู่ก็บอกเลยญาติเป็ดจํามาล้วนมาล่ะอูตินก็บอกอย่างญาติเป็ดส่วนโหเค้าเรียกว่าเปลี่ยนมายามาดิจํามาแล้วท้าโหดุบไปโหลูกอ่ะบ่ชื่อแต่คาจ้ะတော့ด่าต้ายใหญ่ไปล้วนน่ะบ่อูตินตาตลอดอลุญาบาเลยအကြောင်းရဲ့ကိစ္စတွေလည်းရှိတယ်ဆိုတော့တိုက်ရိုက်မှပဲအစဉ်ပြည်တယ်မဟုတ်ဘူးဆိုရင်ဒီမှာရိုက်ထားရိုက်ထားပြီးတခါကွန်ပျူတာနဲ့ခါကြက်တခါပြန်ပြီးတော့လွှင့်ရတယ်အလုပ်ညာရတယ်အခုဒါတိုက်ရိုက်ပဲလွှင့်နေတယ်ထားကြပါစို့ပေါ့နော်ကဲထားလိုက်ပါစို့ဒါဆိုရင်အခုလောလောဆယ်ဦးသင်းကမိုးကိုဥပနိဒ္ဒယကိုလိမ့်ဘက်လေအောင်ပြန်တည်ပေးနေတာဒါအခုကမိုးကိုဥပနိဒ္ဒယမိုးဥပနိဒ္ဒယလို့ဘာတော့ပြောရလဲဆိုသူကိုယ်တိုင်အခွေထဲမှာဟော်ရတာလေကိုညာကရာရင်ရာတယ်နေရအဲ့ဒီဥစ္စာကိုသူနားမလည်တော့မကြောက်ဘူးသူပြောတာဦးသင်းကအခုတနားကြီးကြာနေပြီပြောတာဟုတ်လားမောင်ခင်ဗျားနားထောင်ကြည့်အဲတို့ဝင်နာတိလှုပ်လိုက်ပါပြီးလို့စင်ရင်သူကပါလေရားရင်ရားတယ်နော်အောင်းရင်အဲ့နှခုံးတော့ပြောပြတာနဲ့ဟောခင်ဗျားတော့ဩရေတော့ရှင်နဲ့စိတ်ပေါ်တယ်ကြွညင်ပေါ်တယ်ထမင်းစားခြင်းနဲ့စိတ်ပေါ်တယ်စိတ်ကိုပေါ်မပြောင်းပါဘူးလားဆရာတော်ကြီးကဘက်ဆိုစိတ်ပြောင်းပါတယ်သူကခင်ဗျားတော့အဲ့ကိုမပြောင်းနိုင်မဲ့တက်ပြီးကြံရဲ့ဗမာမှာတက်ကြံရုပ်မှာတက်ကြံအဲတချို့သူဝင်လေဝင်လေအဲ့နားမှာပဲနှစ်က20 30အဲ့အဲ့ဝင်လေထွက်လေမှာနှစ်20 30ကြာလို့ပေါက်ပေါက်မြောင်မြောင်မြောင်ဖြစ်သလားဆိုတော့မဖြစ်ဘူးမမိတ်လဲမရဘာမှလဲမရအဲအဲ့ခါကျတော့ခင်ဗျားတို့ကဩဆိုပြီးတော့ပြောချင်ဘာသက်ကရားတယ်ပြောတော့ဟုတ်လားမဟုတ်လားကဲဦးဆရာတော်ကြီးကတော့ခါတဲ့သူခင်ဗျားခါတဲ့မြင်းမြန်ဆန်းဆန်းရပါစေဆိုပြီးတော့ထည့်သွားတယ်ကိုကဘာဖြစ်နေကြာကဲကြည့်အောင်အဲ့ဒါရုပ်နဲ့ပတ်သက်ပြီးနည်းနည်းပြောတာပြီရုပ်နဲ့ပတ်သက်ပြီဥပမာလဲအလွယ်နည်းပေးလိုက်ပြီဆောနာပေးတဲ့ဥမာအဆင့်မြင့်ပြန်ပြောတာစိတ်ကိုရှုတတ်တဲ့ကိုဆရာတော်ကြီးကအဲ့ဒီပင့်ကူကူမာတဲ့ဟောတာဦးစက်နာဘူးတဲ့စိတ်ကိုနဲ့ခေါ်ရလဲပင့်ကူနဲ့မှာဥပမာဆိုတာဘယ်ထဲထဲထဲလို့ရတယ်ရနေတာပေါ့ရုပ်သမားလဲငကူကဦးစက်နားလေတဲ့ပုံစံကရားရင်ရားတဲ့နေအကျင်ရင်အာပင့်ကူကဥပမာဆိုဟိုဘက်ဖြန်လိုက်တယ်ဘက်ဖြန်တာအဲ့လိုနားလဲနောက်ပိုင်းဘိုးကုတ်ဆရာတော်ကြီးအခွေတစ်ခုမှဘက်ဆိုပြီးတော့မြင်စိတ်ဘက်ကြားစိတ်ဘက်ဆိုဘေးဒီဘက်ကိုမနှောစိတ်ဘက်ဆိုသူတတိယပြန်သွားလိုက်တဲ့အခါကျတော့လည်းကဲတီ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 ရားရင်မသိဘူးလားသိပါရဲ့ကျင်ကမသိဘူးလားအေးတိတဲ့နေရာလေနေရာလေးမှာပဲရှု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 တော့မပြီးဘူးလားတကယ်ကြားတယ်ဆိုကြားတဲ့စိတ်ကိုဘက်ဆိုလိုက်ရှုတယ်တော့ဖြစ်သွားတာပဲတစ်ချက်တော့မသိလိုက်လားဘောပေါက်လားအဲဒါကဥမာကိုနောက်တစ်မျိုးတုံးတာသို့တော့ကလေးလေးတွေများမှာမို့လို့ဦးသင်းကရုပ်နဲ့ပဲပြောပါမယ်ရားရင်ရားတာရှုတွတ်ကြည့်နေကျင်ရင်ကျင်တာကိုကြည့်အဲ့ဒီရတာပျောက်သွားတယ်ကျင်တာပျောက်သွားတယ်ဘာမှမပေါ့ဆိုဘယ်ပြန်ထိုင်မလဲဝင်လေထွက်လေဝင်လေထွက်လေရုပ်သမားဝင်လေထွက်လေနားလေလားရင်ဝမှာထားတာရင်ဝမှာပြန်ထိုင်တာရင်ညွတ်မှာအဲ့ဒါအိမ်သေးကမ္မထာလို့မှတ်တာအဲ့ဒါဘာလဲအိမ်သေးကမ္မထာ out ဆင်းပေးနေတယ်နော်ဟောဥခေမှာအပေါ်ကြီးပဲဟောနေတယ်လို့ပြောမှာဆိုဥဘာဆင်းပေးနေလားဆင်းပေးနေတယ်ခါးစားပြောတယ်အပေါ်ကြီးပဲဟောနေတယ်ဥဘာဖြစ်လဲဟုတ်တယ်ဒါကာယဥပဒနာအခြေခံကိုအခြေခံမှာမိုးကဥပနိဒ္ဒယဖြန့်ရှုတဲ့နေကိုပေးပါတယ်အခြေခံမှာဖြန့်ရှုတဲ့နေဘာလို့ဒါအောင်နည်းနည်းဖြန့်ပြီးတော့အသေးစိတ်မလိုက်ဘူးအသေးစိတ်မလိုက်အသေးစိတ်မလိုက်တော့ဘူးတဲ့ရုပ်28ပါးတွေပါတယ်အသေးစိတ်မခွဲတော့ဘူးရုပ်ဝိတ္တိရူပနဲ့သာသွားလိုက်ပူရင်ပူတယ်အေးရင်အေးတယ်ကျင်ရင်အောင်းရင်အဲ့ဒါလေးတွေခင်ဗျားလိုက်ကြည့်နေသူ့သဘောလေးတွေ့တယ်ပြီးရင်ရတာလေးပျောက်သွားရင်ဘယ်ပြန်ထိုင်ပါလဲကျင်တာပျောက်သွားရင်အေးညာမှာဝေဒနာတက်လာရင်တော့တပြိုးတုပ်ရလိမ့်မယ်ဝိဒနာကိုမကြုံနိုင်ဘူးဘယ်လိုပြောလဲဆရာတော်ကြီးတို့လက်ထက်ကလေးကသူတိုက်တုံးမှန်ပဲလေခဏနေကြတော့ဦးမြတို့ဘာတို့ခါကြတော့ပြောတယ်ခင်ဗျာဝိဒနာကြော်ပြီလားလှုပ်ထားတော့မပြောဘူးလားပြောပါတယ်တချို့ဥစ္စာကယူယူပြောတာပဲတချို့ဥစ္စာယူယူပြောတယ်ဆိုတော့ဥမာတရားထိုင်တော့မနာဘူးလားနာပါဟောသူကဥကြော်သိန်းခေါ်တဲ့အခွေထဲမှာအရှင်းပြတဲ့ပုတ်ထဲမှာဘယ်လိုပြန်ပါလာလဲဆိုမင်းနဲ့နာနာကျင်နာတွေဝိဒနာကိုကြော်နိုင်မယ်ဆိုရင်နောက်ပိုင်းကြတော့တဲ့ပေါ်ပါပြီးတော့ထိုင်ရတာပေါ်ပါပြီးတော့မှခါတဲ့ဝိဒနာကြော်နိုင်တယ်ပြန်ပေါ်ပြီးတော့လန်းဆန်းပြီးတော့ရှိနေမယ်မဟုတ်ဘူးလားအဲ့ဒါသူဘာပြောတာအခြေခံထိုင်နိုင်သွားတော့ပြောတာမဟုတ်ဘူးလားဟုတ်ပါဘူးနှစ်နှစ်လောက်ထိုင်နိုင်သွားတယ်ခင်ဗျားတို့ဝမ်းမသာတင်မလားဟုတ်တယ်မလားခင်ဗျားတို့ကအခုကြမှာပြန်ကျင့်လို့ဒါပြပြန်ရတာဖြစ်ပြမြင်ပြီးမှပြန်သွားလို့ပြန်သွားတာအကယ်၍နေဟိုကအဲ့ဒါထိုင်နိုင်အောင်လှုပ်ထားတယ်ဆိုအဲ့ဒါဘာဖြစ်လဲနိုင်ပြီသားမဟုတ်ဘူးလားသူကြတော့ဖြစ်ပြမြင်ရင်ထိုးပြီးတော့မတက်နိုင်ဘူးလားဟုတ်တယ်ခင်ဗျားတို့ကဒါဥကြောဘာလို့ခေါ်မလဲနောက်ပိုင်းမှာတရားစခန်းပွဲတွေကိုဥသင်နိုင်တော့တနာ ਈ တနာ ਈ နဲ့ကြိတ်လိုက်တဲ့ကြောင့်ခန္ဓာကိုယ်ကဘာဖြစ်လဲတနာ ਈ နဲ့ကြိတ်ပါအကျင့်အကျင့်ပါကလေးလေးကိုဥမာလာတိုင်းဟုတ်ဟုတ်ပေးနေအဲ့ကလေးလာရင်ဘာဖြစ်မလဲမဟုတ်ရမှာအဲ့ဒါဘာဖြစ်သွားတာခေါ်အကျင့်ပါအကျင့်ပါဟုတ်တယ်မလားအဲ့ခင်ဗျားတို့လည်းတနာ ਈ ဆိုတော့တနာ ਈ ဆိုစိတ်ကလေးကတနာ ਈ လည်းပြည့်ပြီဆိုဘာဖြစ်နေ
တော်ပြီတော်ပြီဘာမလဲနိုင်ပြည့်ပြီတချို့ဆိုရင်အောက်မအောက်နိုင်ဦးစင်းကဇွန်မီတင်နဲ့နေတဲ့ခါကျတချို့လူကြီးတွေဆိုမျက်လုံးဖွင့်ကြည့်နိုင်ဟောမပြည့်သေးဘူးအဲ့ဘယ်တော့ခဏကြာမျက်လုံးဦးစင်းကတိတယ်သူနိုင်ချတာမျက်လုံးဖွင့်ဖွင့်ကြည့်ကဘာလုပ်တာနိုင်ကြီးအကလေးလေးတွေဖြစ်ကုန်ပါလားချင်းတော့ကြတော့အဲ့ဒါနိုင်ရအဲ့နှစ်နိုင်သုံးနိုင်လောက်ဆိုတော့အဲ့လောက်လုံရင်ဝေဒနာမဖြစ်သွားကြုံနိုင်အဲ့ဒါရိုးရိုးစကားပြောတာပဲဟုတ်ပြီနော်အဲ့သူခင်ဗျားတို့ကတကယ်တည်းကိုမက်ဖို့မှန်းတယ်ဖြစ်ဖြစ်မြင်ပြီးသားဆိုဝေဒနာလည်းမလုပ်တာမှာဘာဖြစ်လို့ဆိုမက်ကြမှုအဆင့်အတွက်ဆိုခင်ဗျားနည်းနည်းမှခိုးလို့မရကုလိုချင်တာမက်ညာဖြစ်ဖြစ်မြင်နိုင်တယ်ဒီဘဝမှာရကိုရရမယ်လို့စိတ်မွေးပြီးတော့မလုပ်ရမှာသူစားကထားကြပါလို့ဒါကတော့ကိုယ်ကဟိုငကိုတည်းကအားထုတ်နေတဲ့ယောဂီကိုပြန်ပြန်ပြောတော့အဲ့ရောက်ရောက်သွားတယ်အခြေခံကိုပြန်ပြောပါအောင်မယ်ဘုဂုဥပနိဒ္ဓမှာယုတ်ကိုပြေးပါတယ်ပြေးပြီးမှအကျန်းစားလေးပဲပြေးတယ်ဖြတ်ချက်ရှုတဲ့အနည်းနဲ့ပြေးတယ်လို့ဘလို့ဖြတ်ချက်ရှုတယ်ဒီကုလုံးဘာလုပ်တာဖြတ်လိုက်တဲ့ခါကျတော့ရားရင်ရားတယ်ကျင်ရင်အဲ့လိုရှုတဲ့ခါမှာဒီမှာနည်းနည်းလေးဒါကိုယ်ကဆရာသမားတွေပြောတဲ့စကားကိုပြန်ထည့်တာထင်ပေါ်ရာကိုရှုထင်ရှားရာကိုရှုမိရာကဖြတ်ရှုပြောကြည့်ရမိယာကဖြတ်ရှုမိယာကဖြတ်ရှုလွန်သွားပြီးတဲ့ဟာတွေကိုနှမျောတာတာအနှမျောလိုက်တာလွတ်သွားတယ်ငါမရှုလိုက်ပြီလေချင်းဆိုပြီးဝမ်းနေစရာမလိုမိယာကဖြတ်ရှုလွင့်နေစိတ်ကလေးမြင်လွင့်နေစိတ်ကိုကိုချင်းနေစိတ်မြင်ကိုချင်းနေစိတ်ကိုရှုစိတ်ကိုမတွေ့ပါဘူးရုပ်တွေ့တယ်ရတာတွေ့ရင်ရတာပျောက်သွားပြီးခုကျင်နာပေါ်နေတယ်ကျင်နာကိုအချွေးသီးတွေကြာနေတယ်ချွေးသီးကြာတာကိုသိနေတယ်ချွေးသီးကြာတာရုပ်တွေတွေ့တယ်ချွေးသီးကြာတာခန္ဓာကိုယ်ကပူနေတယ်ပူရုပ်တွေပေါ်နေတယ်ပူရုပ်ကိုမိယာကရှုပါရှုရှုဖြစ်ပြဲမြောင်ရှုပါရှုရှုဖြစ်ပြဲမြောင်ရှုပူတဲ့ရုပ်လည်းဖြစ်ပြီးပြဲတယ်အေးတဲ့ရုပ်လည်းဖြစ်ပြီးပြဲတယ်ကျင်းတဲ့ရုပ်လည်းဖြစ်ပြီးပြဲတယ်နားတဲ့ရုပ်လည်းဖြစ်ပြီးပြဲတယ်ဟုတ်ပြီဒါရုပ်နဲ့ပတ်သက်ပြီးပြောရုပ်နဲ့ပတ်သက်ပြီးတော့မှဝေဒနာကိုကြော်အောင်ရှုထားနိုင်ကောင်းတယ်ဝေဒနာကိုကြော်အောင်ရှုထားနိုင်ဟုတ်စကားတို့ထည့်ပါဦးယောဂီကညင်နှုတ်နေသေးတယ်ယန္တနာကိုကောင်းတယ်ရန်နုရန်နုနေသေးတဲ့ခါကျတော့ဘလို့ဖြစ်လဲဆိုနာတယ်နာတာကိုကြည့်ရင်ပူနာတယ်သူတို့စကားဘာဖြစ်လဲနာတာကိုကြည့်ရင်ပူနာနာတာကိုကြည့်ရင်ပူနာဟောဒီမတတ်နဲ့ဆိုရင်တော့နာတာကမထင်ရှားနိုင်ဘူးလားထင်ရှားတယ်ထင်ရှားတော့နာတာကိုဘာလုပ်ရမလဲကြည့်ရမကြည့်ရဘူးလားကြည့်တော့စိတ်ကဘလို့ဖြစ်သွားပူနာပူနာအဲ့ဒါဒိဋ္ဌိကသွားကြည့်နေတော့နာတာနဲ့နာနဲ့ယူငါနာတယ်အမလေးငါနာလိုက်တာနာတာကိုသူပျောက်ချင်တယ်နာတာကိုဟုတ်ဘာသားကြောကိုပျောက်ချင်တယ် तू ကပျောက်လားမပျောက်ဘဲနဲ့ तू ကဘယ်လိုဖြစ်လားပူနာတယ် तू ကကိုကန့်လန့်မတိုက်ဘူးလားတိုက်ပါတယ်ခင်ဗျားတို့ကနေပြီးတော့အမေမိဘတွေကိုကန့်လန့်တိုက်နေကြတော့ဟိုကလည်းဝေဒနာလေးကခင်ဗျားတို့ဘာလို့ဗျာကန့်လန့်တိုက်ခင်ဗျားတို့ပျောက်ချင်တယ် तू ကပူနာဗျာကလေးလေးကိုဟဲ့မသွားနဲ့ဆိုသူဘာဖြစ်လဲတိုက်ပါတယ်ကြက်ကန်ကန်ပါနော်အဲ့ခါကျတော့ခင်ဗျားတို့ကဘယ်လိုခံစားရလဲဆိုတော့နာတာကိုရှုတဲ့အခါမှာပူနာတယ်နာတာကိုကြည့်ရင်ပူနာဟုတ်ပြီဒါဆိုရင်ခင်ဗျားတို့ဝေဒနာဖြစ်ဖြစ်ကိုအဲ့ဦးစင်းကပြောကျမ်းမာရေးကောင်းတဲ့ပုံကိုဆိုရင်ခင်ဗျားနည်းနည်းပေရှုရှုလိုက်ပေပြီးတော့ရှုလိုက်နာနာကသူ့လက်မပြည့်ရင်ပြန်ပြီးတော့ကြာကြာကြာပါလေအဲ့ဒါဆိုရင်လည်းနောက်ပိုင်းကျရင်ရှုလို့မကောင်းပါလားကောင်းပါလားနောက်တစ်နေ့ပြေးအောင်မယ်တပည့်တော်ကျမ်းမာရေးမကောင်းပါဘူးဗျာတပည့်တော်ခါးထဲမှာစတီးရိုးတွေထည့်ထားပါတယ်တပည့်တော်မှကြီးပေါင်းတွေဖြည့်ပါတယ်တပည့်တော်ကဘာတွေယောဂါဒါမပြောနဲ့ရှုပ်တယ်ရှုပ်သူတို့ကဦးစင်းကိုရှောက်လွဲချက်တွေရှေ့နေတွေဘာတွေခေါ်လာပြီးတော့လေအဲသူကဟိုဘာခေါ်မလဲသူမလုံနိုင်ဘူးပေါ့လုံနိုင်မလုံနဲ့ပေါ့မလုံနိုင်အဲ့တော့လာသေးတယ်တချို့ယောဂီအဲ့ဒါဆိုရင်နာတော်ကိုမရှုနိုင်ဘူးဆိုဝင်လေထွက်လေပြန်ပြီးတော့ဒါမှမဟုတ်ယင်ဘဝမှာစိတ်ကိုထင်ထားယင်ဘဝမှာစိတ်ကိုထင်ထားနာတိပြားမှာစိတ်ကိုထင်ထားအဲ့ဒါဆိုရင်အာယုံမပြောင်းသွားဘူးလားပြောင်းသွားတယ်အာယုံပြောင်းသွားရင်ဟောနာတာကျင်တာမတက်တာလားဘူးလားတက်တာပါပဲတက်တာတို့ခံစားရလိမ့်ဘယ်လိုတက်တာတယ်လုံးမတက်ဘူးဆိုရင်စိတ်ကိုယင်ဘဝမှာအတင်းကတ်တာစိတ်ကိုယင်ဘဝမှာတက်တာအယံကိုလွယ်တဲ့နည်းနဲ့ပြောနေတာအခုပြောတာလုံးလို့ပြတောင်းလုံးတဲ့လီလုံးလို့ပြဆိုတော့နာတစ်ခါနာလိုက်တစ်ခါပြင်တရားဥမာတရားနာနေတယ်တနာရီနာတယ်6000ညောင်းတော့ကြွတယ်ညောင်းရင်ကြွညောင်းရင်အဲ့လိုမျိုးလုံးနေတယ်ဆိုတရားထိုင်တဲ့ချိန်မှာခဏခဏလုံးနေရဲ့ကဲတမာတိမရတမာတိမရဘူးဆိုရင်ခုနမြင်ရမယ့်ဟာလေးတွေမြင်ရတစ်ခါလာလဲဒါတစ်ခါလာလဲဒါတကယ်ကတွိုင်းလိုင်းလဲရှုလို့ကြတယ်သူတို့ခင်ဗျားတို့ကတွိုင်းလိုင်းရှုသလားလို့ပြီးတော့မရှိတော့ဘာလို့ခိုင်းရမှာလဲထိုင်ခိုင်းရတော့မှာပေါ့တော့ပေါ့လားဒါဆိုအခုပြောတာကဒီမှာပြောခဲ့တယ်ပေါ်ရည်လိုက်ရှုမယ်အဲ့ဒီမှာထင်ရှားရာကိုပ
ေါ်တာအများကြီးပဲအခုအတန်လေးပေါ်နေတယ်ကျင်နေကျင်နေတယ်ချွေးတွေလည်းတယ်ပေါ်ရမများနေဘူးလားထင်ရှားတာတခုရှိတယ်မယ်ထင်ရှားတာတခုကိုကွက်ပြီးတော့ရှူပါမယ်ပေါ်ရကိုထင်ရှားရကိုအဲ့လိုရှူတဲ့ခါကျတော့လွန်သွားတာတွေကိုမေ့ထားလိုက်တော့မိရကဖြတ်ရှူဘာလို့မိရကဖြတ်ရှူဘာပဲရှူရှူဖြစ်ကိုရုပ်ကလေးကိုကြည့်လိုက်တယ်အတန်ကိုကြည့်တယ်အတန်ဖြစ်ဖြစ်ဘူရာကိုကြည့်ရင်လည်းဘူရာဖြစ်ဖြစ်အဲ့ဒါဆိုမမှန်ဘူးလားမှန်တယ်ငါရုပ်နဲ့ပတ်သက်ပြီးပြောတာအဲ့နဲ့ပတ်သက်ပြီးပြောရုပ်နဲ့ပတ်သက်အဲ့ဒါပေါ်ရမရှိဘူးပေါ်ရမရှိဘာပြန်ထိုင်ပါလဲဝီလီပင်ကဘယ်မှာပြန်ထိုင်ပါလဲပြန်ထိုင်ဟာအလဲစရာပါလဲဝင်လေအဲ့ဒါမှမဟုတ်ခင်ဗျားတို့ဘက်ကရှေ့နေလိုက်ပြီးတနည်းပေးကြပါသေးတယ်ဝေဒနာကိုရှုရမယ်ထင်ရှားတော့အတွက်ဝေဒနာကိုရှုတယ်ထားကြပါဆိုတို့တော့မနိုင်ရင်လည်းဘာပဲပြန်ထိုင်ပါလဲဝေဒနာဩငါတော့မနိုင်ဘူးနာတာကြည့်ပို့ပြီးတော့အဲ့လိုခံစားရဘယ်မှာပြန်ထိုင်ဒါကလွယ်တဲ့နည်းပြင်းနေဆိုတာနောက်ဆုံးအဆင့်လို့ထားတာပြင်းနေဆိုတာနောက်ဆုံးအဆင့်တက်နိုင်သမျှပြင်းပါမယ်ပြင်းဘူးတက်နိုင်သမျှပြင်းပြင်းအကျင့်ပါတယ်ပြင်းရင်အဲ့အကျင့်ပါသွားရင်အဲ့အကျင့်ကိုပြန်ပြောင်းရတာအမတန်ပါချက်ပါလေနှစ်နှစ်ချင်းပြောတော့ဘယ်နှစ်နဲ့10နှစ်နည်းဟုတ်တယ်ပြင်နေကြပုံကဘာဖြစ်လဲဒီတစ်ခါတော့ငါမပြောင်းလို့မရဆိုတော်တော်ကြီးကိုခင်ဗျာပြန်ပြီးတော့ကျူစားရမဟုတ်တာလားဟုတ်တာလားအစကောင်းရင်အနောင်တေးကြခုကအစမကောင်းခဲ့တော့အနောင်မတေးကြကဲနာရစိတ်နေနောက်နေ့ကျမှဆက်ရကဲဒါတို့သုံးချိန်ခေါ်တော်ကြအောင်ဆိုအားလုံးသာဓုသာဓုအားလုံးသောတက္ကနာပေါင်းယောဂီပေါင်းတို့အားထုတ်ဆဲဝိပဿနာဉာဏ်သည်ဉာဏ်များသောကျေးဇူးပြုနိဗ္ဗာန်မျက်မှောက်ပြုနိုင်ပါစေ။ကိုယ်တိုင်အရိယာဖြစ်သလိုသူတစ်ပါးအရိယာဖြစ်အောင်သာသနာပြုနိုင်တဲ့သာသနာပြုအရိယာသူတော်ကောင်းခြင်းများကြပါစေ။